ဝယ်ကျုပ်ပြောစရာပဲပြောလိုက်တော့ပဲလေမြန်မြန်ပြီးတော့เนาะအဲ့ဒါတော့ပါလဲလို့ဆိုလို့ရှိရင်ဗုဒ္ဓပရိသတ်လို့ဆိုတဲ့ဖွဲ့စည်းပုံစီမံလေးခင်ဗျားတို့ဒီရောက်တယ်ပြီနော်အဲ့စီမံဖွဲ့စည်းပုံစီမံကိုရောက်နေပြီလို့ဆိုတော့အဲ့စီမံလည်းခင်ဗျားတို့ဖတ်ပြီးနေကြရောပါလို့ထင်ပါတယ်နော်ဒီကိစ္စကိုရောက်ပြီခင်ဗျာကာလန်ဒီရောက်ဖို့အဲ့တော့ဖြစ်နေပြီညာအဲ့ဖွဲ့စည်းပုံစီမံဗုဒ္ဓဘိသာဖွဲ့စည်းပုံစီမံမရောက်သေးဘူးလားကျွန်တော်ပြန်ဖြစ်အေးရောက်သေးဘူးတဲ့မရောက်သေးဘူးကာလန်မှာဟုတ်လားမရောက်သေးဘူးပေါ့ဟုတ်ကဲ့ညာညာအဲ့တော့ညာဒီပါထားတဲ့သူဆိုတော့ဒီရနေ့မှလင်းနေတယ်ဘယ်လိုပြောလဲ။ဩ၄ရနေ့မှလင်းနေလာမှာမရောက်ခဲ့သေးဘူး။ဘယ်လိုရောက်ပြီ။အဲမရောက်သေးရင်တော့လည်းနည်းနည်းပြောရမှာပေါ့နော်။ဒီမှာပြောအဘာပြောမလဲလို့ဆိုရင်တော့ဗုဒ္ဓဘိသတ်ဖွဲ့စည်းပုံလေးဟိုဖတ်ကြပါပေါ့နော်ဘာပြေဗုဒ္ဓဘိသတ်ဖွဲ့စည်းပုံလေးတိုင်းတို့ကလည်းပဲအဖွဲ့စည်းတဲ့ကိုဝင်ရပါလို့သူပြောရမှာပေါ့နော်ဘာပြေလို့လဲလို့ဆိုလို့ရှင်တော့ကျွတ်တို့အဲဗုဒ္ဓဘိသတ်ဖွဲ့စည်းပုံလေးဖွဲ့စည်းကြစေခြင်းတယ်ဗျနော်ဘာအတွက်ဖွဲ့စည်းကြစေခြင်းတာလဲလို့ဆိုလို့ရှိရဲ့ဒီတိုင်းတိုင်းဆိုရင်ဗုဒ္ဓဘိသတ်အဖွဲ့စည်းဖွဲ့စည်းပြီးတော့အဲကိုကနေပြီးတော့အဲ့ထက်ကအလုံးလုံးဆရာရှိတာလေးတွေမလုံးကြဘူးလို့ဆိုလို့ရှိရဲ့ကျုပ်တို့ရဲ့ဒီဗုဒ္ဓဒီရဲ့တရားချက်ဖြစ်တဲ့တရားဓမ္မတွေဟာပြောင်းပြက်သွားလိမ့်မယ်လို့ထင်တယ်ဗျနော်ဟုတ်ပါရဲ့ဘာဖြစ်လို့လဲလို့ဆိုလို့ရှိရဲ့ကျုပ်လည်းပဲငယ်ငယ်ကလေးကတရားဟောလာခဲ့တာအခုလောက်ဆိုတော့အဲကျုပ်တို့အသက်လည်းပဲတော်တော်ကြီးလာပြီဗျာနော်ပြန်ပါလားပြောပါစတော့ကျုပ်တို့လည်းပဲဒီဘိုးအပိုင်းစီကိုဥတည်လာပြီလို့ပြောကြတော့နော်ပြန်ပါဗျာအဲတကယ်လို့ကျုပ်တို့ဒေသွားတယ်ဆိုလို့ရှိရင်ပိုးပြီးတော့တောင်းမှမေးစရာပြန်စရာဆွေးနွေးကြဆိုတာဒါကြားကြဆိုတာမရှိတော့တယ်လို့ဖြစ်သွားလိမ့်မယ်ထင်တယ်ဗျာနော်တမန်ပါဗျာတမန်အဲ့လိုထင်တော့ညတို့အခုခင်ဗျားတို့သိနေကြတယ်လို့ဆိုရဲဒီဗုဒ္ဓတရားဓမ္မဟာပွားမလာပဲနဲ့ရော့သွားလိမ့်မယ်လို့ထင်တယ်ဗျာနော်တမန်ပါအဲ့လိုမျိုးလို့ရော့သွားတာမျိုးမဖြစ်ရလျောက်ဆိုလို့ရှင်ကတော့ခင်ဗျားတို့ဒီညတို့တရားဓမ္မဟောပြောချက်ကိုနာကြားလို့သိမြင်ထားတဲ့လူတွေဟာစူးမိနေဖို့စီးမိနေဖို့လိုတယ်ဗျနော်တင်ပါဗျာအဲစူးမိစီးမိနေဖို့ရတဲ့စေတော့ဘာလို့ရမလဲလို့ဆိုတဲ့အခါကျတော့ခုခေတ်ကတော့တယ်လီဖုန်းခေတ်လည်းရောက်လာပြီဖြစ်တဲ့အတွက်တယ်လီဖုန်းခေတ်ရောက်လာပြီလို့သာပြောတာဒီကနေ့တယ်လီဖုန်းခေါ်တာတော့တစ်ခက်တစ်ခက်ပေါ့အမအမအဲတယ်လီဖုန်းခေါ်ရတဲ့တခက်တခဲဆိုတာကတော့ကိုနိုင်ငံရေးလေးရဲ့အနေထားပေါ်မှာမိပြီးတကလားသာဖြစ်နေတာဖြစ်ပါလိမ့်မယ်ဗျာနော်ဟုတ်ပါတယ်ဗျာမဟုတ်ပါဘူးဗျာအဲဒါလို့ဆိုတော့ဒီနိုင်ငံရေးခေတ်ဆိုတာလည်းပဲအဲတိတ်ကြကြာကြီးတော့ရှေးနေမယ်လို့မထင်ပါဘူးဗျာနော်တမောမရှေးဘူးဆိုတာလာပိုင်းတော့ပြီးသွားလိမ့်မယ်လို့ပြောတာမဟုတ်ဘူးနော်နှစ်နှစ်တို့သုံးနှစ်တို့ဆိုရင်တော့ပြီးပါပဲပေါ့နော်တစ်နှစ်တို့နှစ်နှစ်တို့သုံးနှစ်တို့တော့အဲ့ဒီထက်တော့ပိုးကြနေမယ်လို့မထင်ပါဘူးညာနော်ဒီမှာပြရဒီမှာအဲ့တော့တယ်လီဖုန်းခေတ်ကလည်းကောင်းလာပါပါလို့တော့ကောင်းလာပါအဲ့ဒီလိုမျိုးလို့ကောင်းလာပြီဆိုရင်တော့ကျွတ်တို့ခုတရားဓမ္မကိုအဲနာကြားလို့သိမြင်ထားကြတဲ့သူလေးတွေအနေနဲ့ဆိုဖြင့်ဒီတယ်လီဖုန်းနဲ့ပဲကျွတ်တို့စုစည်းမိဖို့လိုလာတယ်လို့ကျွတ်တို့အမြင်ရှိတာပေါ့နော်တင်ပါဗျာအဲ့လိုအမြင်ရှိတော့အဲဘာစိတ်ကူးလိုက်တလဲလို့ဆိုတဲ့အခါကျတော့ခုဝါကောင်လာပြီကပါပဲစိတ်ကူးလိုက်မိတာကတော့အေးတို့တွေဟာ
တကယ်တော့စူးစီးဖို့လိုလာတဲ့ဟာလို့စူးစီးတဲ့အခါမှာဘယ်လိုစူးစီးမလဲလို့ဆိုတဲ့အခါကျတော့ဒါကျွတ်တို့တရားဓမ္မနောက်ကိုအတူတူလိုက်နေပါစေတော့ဒါစူးစီးပြီးသားဖြစ်တယ်လို့တော့ထင်တော့ထင်ပါပေါ့ဗျာနော်ဟုတ်ပါဗျာဒါပေမဲ့တုံးနဲ့တူကတော့ဝေးနေတယ်ဗျာနော်ဟုတ်ပါဗျာအော်ဝေးနေတယ်ဆိုတာခင်ဗျားတို့ကချင်ပြည်နယ်မှာလူကလေးတွေကျွတ်တို့ရဲ့ဒီဗုဒ္ဓဘာသာကိုသိမြင်တဲ့သူကလေးတွေကမှနည်းနည်းစူးစိမှုလေအောင်ပဲထင်တယ်ဗျာနော်ဟုတ်ပါဗျာအမေကျွတ်တို့ဗမာပြည်မှာရှိနေတဲ့ကျွတ်တို့ရဲ့တရားဓမ္မကိုခံယူရရှိပြီးနေကြတဲ့သူကလေးတွေဖြင့်သိစူးစိနေတာမရှိဘူးလို့ပြောရမယ်ဗျာနော်ဟုတ်ပါဗျာဟုတ်ပါသိစူးစိနေတာမရှိဘူးလို့ဆိုတာကတော့ကိုယ်အလုပ်ကိုယ်လုပ်ပြီးတော့ပဲနေကြတာပဲလေဟုတ်ပါဗျာကိုယ်အလုပ်ကိုယ်လုပ်နေတော့တခြားဒီစူးစိတဲ့စနစ်ရလို့လည်းမရှိတာဆိုတဲ့အခါကျတော့လည်းမစူးစိမိတာလို့ပြောရမှာပေါ့နော်ဟုတ်ပါဗျာဟုတ်ပါတကယ်တည်းဆိုရင်တော့ဒီလိုမျိုးလို့မစူးစိမိဘူးလို့ဆိုလို့ရှိရင်တော့ကျွတ်တို့လိုကနေပြီးတော့ဒိုင်ခံပြီးတော့လည်းပဲပြောနေသူမရှိဘူးလို့ဆိုလို့ရှိရင်ဒါလည်းပျောက်ပြက်သွားမှာဗျာနော်ဟုတ်ပါဗျာအမေအဲ့ဒီလိုမျိုးကျုပ်စိတ်ထဲမှာမြင်မိတယ်ပေါ့ဗျာထင်လာမိတယ်ပေါ့နော်ဟုတ်ပါဗျာအဲ့ဒီလိုထင်မြင်လာမိတော့အဲဒါလို့ဆိုရင်တော့တို့ရဲ့တရားဓမ္မကိုနာကြားပြီးတော့နေကြတဲ့သူကလေးတွေကိုတော့ဖြင့်တိုးတဲ့သူစူးစီးမိအောင်ကတော့နည်းနည်းပို့ပြီးလုံပန်းတဲ့နယ်လို့ဒါလို့စိတ်ဖြစ်တာပေါ့နော်ဟုတ်ပါရဲ့ဘယ်လိုလုံပန်းမှလဲလို့ဆိုရင်တော့ခုခေတ်ကတော့ဖုံးပေါ်နေတဲ့ခေတ်ပဲလို့ဖုံးပေါ်နေတဲ့ခေတ်ဆိုလို့ရှိရင်ဒီဖုံးတဲ့တိုးတဲ့သူဟာတော့ဖြင့်စပ်မိအောင်အတွက်ဒါအဖွဲ့တစ်ခုဖွဲ့ရမယ်လို့ဒါလို့ဖြစ်တာပေါ့နော်ဟုတ်ပါရဲ့အဲ့ဒါကတော့အဖွဲ့ဆိုတာဘာအဖွဲ့တော့ဆိုတဲ့ခါကျစဉ်းစားလိုက်တဲ့အခါမှာဗုဒ္ဓဘုရားကပြောခဲ့တယ်ဗျာနော်ဟုတ်ပါရဲ့ဘယ်လိုပြောခဲ့တာလဲလို့ဆိုတော့ငါဘုရားမှာတဲ့တရားဓမ္မရှာလို့တရားဓမ္မရတယ်တရားဓမ္မရတဲ့ခါကျတော့ကဲငါရှာတဲ့တရားဓမ္မရပြီပဲငါသိလို့တော့ရပြီပေါ့လို့အဲ့လိုသူ့စိတ်ထဲမှာအောက်ပေးလိုက်တာပေါ့ဗျာနော်ဟုတ်ပါရဲ့အဲ့တခါဖះပြန်ပြီးတော့အောက်ပြလိုက်တာဟာငါသေးလို့ဘယ်ရအောင်မှတော့ဘူးပေါ့နော်ငါတယောက်တည်းပဲတိပြီးသေသွားလို့တော့လည်းပဲဘယ်အကျိုးကလည်းဖြစ်မှာတော့ဘူးပေါ့နော်အဲ့လိုဆိုတော့ဘလောက်အကျိုးဖြစ်ချင်တာတော့လို့ဆိုတာသူကိုယ်သူမေးတဲ့အခါမှာတော့ငါပါယဟန်ပိဋကလို့ဆိုတဲ့သူတွေလည်းပဲရှိနေမှာဖြစ်မယ်ယဟမပိဋကဆိုတာလည်းပဲရှိနေပါဖြစ်မယ်တဂါပိဋကဆိုတာလည်းရှိနေပါဖြစ်မယ်တဂမပိဋကဆိုတာလည်းရှိနေပါဖြစ်မယ်အဲ့ဒီယဟန်ရဲ့ယဟမရဲ့တဂါရဲ့တဂမရဲ့အဲ့ဒီ၄ဦးအဲ့ဒီ၄မျိုးဟာဒါဒီတရားတစ်ပါးကိုခံယူတဲ့၄မျိုးဟာဒါဗုဒ္ဓပိဋကပဲငါပိဋကပဲပေါ့နော်ကျမအောင်ဒီပိဋကကိုငါရအောင်တိဆောင်းမှကြိုက်ပါဒီပိဋကဖြစ်ပြီးသွားပြီရပြီးသွားပြီဆိုမှငါတည်တော့မယ်ပေါ့နော်ကျမပါဗျာဒီရဲဆိုတာသူတေကနီးပါပြောတဲ့စကားတစ်ခုဆိုတော့အာယုသင်္ခါရလွတ်တယ်လို့ဒါလိုပြောတာပေါ့နော်ကျမပါဗျာအာယုဆိုတာကတော့အသက်ပါပဲဗျာနော်သင်္ခါရဆိုတာကတော့အဲ့ဒါကိုပံပိုးပေးနေတာပေါ့ဗျာနော်အသက်ရှင်ဖို့အသက်ရှင်ဖို့ရန်အတွက်ပံပိုးစောင့်ရှောက်ပြီးနေတာကိုအာယုတ္တခရလို့ခေါ်တာပေါ့နော်ဒီပါဗျာသူကတက်က80လဲပြည်လာပြီပြီးတော့သူလည်းပြန်ပန်းနေဗျာတစ်မြို့တစ်မြို့သွားတစ်ရွာနဲ့တစ်ရွာသွားတစ်နိုင်ငံနဲ့တစ်နိုင်ငံသွားအဲ့လိုအမြဲတမ်းသွားပြီးတော့လှုပ်ရှားပြီးတော့တရားတပါးတွေဟောပြောနေတာဆိုတော့သူလည်းပဲโอ้ดาอีปุฎฐานก็ป้อနေတော့ပဲねดูเลยဗျာเนาะครับเอ๊ะလို့ဆိုတဲ့ခါကျတော့ကဲငါတလောက်ကြီးโอดาอีတော့ป้อနေပြီပဲပေါ့ငါလှုပ်လာခဲ့တာလဲ45နှစ်ကြာပြီပေါ့ငါ35နှစ်ကနေပြီးတော့ဖျားဖြစ်တာဆိုတော့ပေါ့เนาะครับเอ๊ะလို့မျိုးလို့ဆိုတော့
ငါဘေးတကဟောဒါဖြစ်မရှိသေးဘူးလားလို့ဆိုရင်ဩယဟံဘေးတလည်းငါမှာပြည့်ပြည့်စုံစုံကိုရှိနေပါတယ်ယဟံမဘေးတလည်းပဲပြည့်ပြည့်စုံစုံကိုရှိနေပါတယ်ပေါ့နော်ပြီးတော့တကားဘေးတကလည်းပဲရှိနေပါတယ်တကားမဘေးတတွေလည်းရှိနေပါတယ်လို့ဆိုတော့ငါဘေးတကပြည့်ပြည့်စုံစုံရှိနေပြီပဲပေါ့နော်အဲ့တော့ငါပိုးပြီးတော့အသက်ရှင်အောင်လုံးပန်းပြီးကလာလုံနေဖို့မဟုတ်တော့ဘူးလို့လူစိတ်ဖြစ်တာပေါ့ဗျာနော်ဆက်ပါဗျာအဲ့လိုသူစိတ်ဖြစ်လာပြီလို့ဆိုတော့သူ့ဘာပြိတ္တရှိနေပြီလို့ဆိုတာသိတဲ့အခါကျတော့ကဲတော်ပြီဒီလောက်ဆိုတော့ဒီအသက်80လောက်ဆိုတော့တိတ်အသက်ရှင်အောင်တော့တိတ်ကြိုးပန်းလုံးပန်းပြီးမနေတော့ဘူးဒါတော်ပြီပေါ့တော့အဲ့လိုမျိုးလို့သူအာယုတ္တခါရကိုส่วนหลบไปเป็ดไล่เด้ล่ะเดี๋ยวโยมๆตีอ่ะล่ะบ่เนาะอะครับไอ้ลุสระแต่คาจารออพุทธะพยาก็ตู้เยตีနေတဲ့อติเตียาတွေကိုเออโลกยี้สีကိုပြတ်နှံ့ဖို့ရံด้วยပြိဿမွေးတာဟုတ်ဗျာเนาะครับပြိဿမွေးแหมจ้วยมွေးပြိဿကိုมွေးမြူซောက်ชောက်တော့နေပေါ်ကလည်း45နှစ်ကြာလာပြီဆိုတော့ပြိတ္တကလည်းပြိပိသသရသွားပြီပေါ့နော်အဲ့တော့ငါမရှိလဲဒီပြိတ္တကနေပြီးတော့ဆက်လက်ပြီးတခါလာဒီငါအတူပေးခြင်းနဲ့တလောကလုံးအတွက်အမှန်ကန်ဒီတရားကလေးကိုဒါသူတို့ဆောင်နိုင်ကြပြီဒါလို့ဆိုရင်တော့ငါရှိနေဖို့ရန်အတွက်လည်းပဲတိတ်ကြီးမလိုတော့ပါဘူးပေါ့နော်အဲ့လို့ဆိုတော့ငါဒီဘုရားအတွက်လည်းငါသိနိုင်ပါပြီလို့သူစိတ်ဖြစ်တာပေါ့ဗျာနော်အဲ့ဒါလေးကိုကျွတ်တို့လည်းပဲခင်ဗျားတို့လည်းသိထားကြပဲလို့ထင်ပါတယ်ဗျာနော်အဲ့ဒီအနေထားလေးလေဟုတ်တယ်ခင်ဗျားတို့လည်းသိထားကြပြီလို့ဆိုရင်တော့ကျွတ်တို့ကလည်းဒါလေးကိုတကယ်ဆိုတော့အခုကလည်းပဲဗုဒ္ဓဆိုတဲ့ဒီအတိတ်တရားကသိတာဆိုလို့လည်းပဲကျုပ်တို့ကကြွားဝါပြီးပြောနေတာမဟုတ်ဘူးဗျာကျုပ်ပြင်ခင်ဗျားတို့ကိုပြောတဲ့သူဆိုလို့ကျုပ်တယောက်တည်းရှိတယ်ပေါ့လားဗျာခင်ဗျားတို့ကိုပြောတဲ့သူဆိုလို့ကျုပ်တယောက်တည်းရှိတာဆိုတော့တကယ်သိတဲ့သူကလည်းပဲကျုပ်ပဲတယောက်တည်းရှိနေတော့တယ်လို့ဒါလိုပြောရမှာဗျာနော်ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကျုပ်တို့တော်တော်စောစောတော့ဟာတော်တော်စောစောဆိုတာကတော့နှစ်တည်းကျုပ်တို့ဒီထေရဝါဒဘုန်းကြီးဘုရားကလေးကငါတို့ကတယောက်တည်းလားရှိတာလားတို့နဲ့တူတဲ့သူများတူတဲ့တရားသိတဲ့သူများရှိသလားလို့ဆိုတာကိုရှာဖွေခဲ့တယ်ပြောသီးလားရှာဖွေတော့ကျုပ်ဖို့ဖြစ်တဲ့ဘုန်းကြီးကိုပြောတဲ့အခါမှာအဲတို့ရှာဖွေရမယ်ကွာလို့အဲ့လိုပြောတဲ့အခါကျတော့အာရှာဖွေနေကိုမလိုပါဘူးတဲ့ရှိပါတယ်တဲ့ကသူကပြောတာလေရှိပါတယ်ဆိုရင်ဒီလိုပြောသဘာဝဒီလိုဖြစ်မတွေ့လို့လို့ဒီလိုပြောတာပေါ့နော်အဲ့လိုပြောတဲ့အခါကျတော့ तू ကဒီမင်းကမှတောင်ရှိပါတယ်တဲ့ဗျာ तू ကဒီလိုပြောတယ်နော်အာမင်းကရှိတယ်ဆိုရင်တော့ဒီလိုတွေ့ကျင်လိုက်တာဗျာရှင်ဗျာအဲ့ဒီလူကိုပြောပြစမ်းပါဘယ်သူလဲလို့ဆိုတဲ့အခါကျတော့အဲသူတို့နားမှာပဲသူတို့ဒီမင်းကတမန္တာရဲ့အနောက်ဘက်ကကျောင်းကသူ့ကျောင်းကိုရနော်အဲ့ဒီကျောင်းရဲ့အနောက်ကို3-4ကျောင်းလောက်ဝေးတဲ့နေရာမှာတောဆတ်မှာဘုန်းကျောင်းတစ်ကျောင်းရှိတယ်ဗျနော်အဲ့တောဆတ်ဘုန်းကျောင်းကတောဆတ်ကျောင်းတော့မဟုတ်ပါဘူးအဲ့ဒီတောဆတ်ရဲ့အရှိဘက်ကကျောင်းတိုက်ရဲ့ကျောင်းမှာပဲနော်အဲ့သူကတော့အဲ့ဒီတောဆတ်ကလေးထဲမှာသူ့ဘာသူကမထမ်းကျောင်းလေးကိုပြီးပြီးသားသားလေးဆောက်ပြီးတော့သွားနေတယ်ဘုန်းကြီးပေါ့နော်အဲ့ဒီဘုန်းကြီးလည်းပဲဒီအရိယတရားကိုသိတာပါပဲလို့သူတို့ပြောတာပေါ့နော်အာကောင်းလိုက်တာကိုရေသွားတွေ့စမ်းပါသွားတွေ့စမ်းပါလို့ကျုပ်ကပြောတဲ့ခါကျတွေ့ပါပဲတဲ့တစ်ချိန်ကျသွားတွေ့ပါဟာတစ်ချိန်တည်းပါလေလုံးဝနေစားပါနဲ့မြန်မြန်သွားတွေ့စမ်းပါတဲ့ကျုပ်ခိုင်းတာပေါ့ဗျာတမန်ပါဗျာအဲ့နဲ့သူလည်းတနေ့ကြတော့သွားတွေ့တယ်ဗျချက်ချင်းတော့လည်းသွားတွေ့တာမဟုတ်ဘူးဗျာအဲသွားတွေ့တော့အဲ့ဒီကမ္မထန်ကျောင်းလေးပေါ့ကိုသူတက်သွားပြီကမ္မထန်ကျောင်းလည်းနင်းနေတော့ကျယ်တယ်ထင်တယ်ဗျအနည်းဆုံးနှစ်ခါပတ်လည်းလောက်တော့ရှိတယ်ပုံရှိတယ်နော်အဲ့ကျောင်းပေါ်တက်သွားတဲ့အခါကျတော့ဟိုဘုန်းကြီးကမေးတယ်တဲ့
อ่าพูดอยู่กูด่าบาลุลาราตรงเราไม่ได้เลยเนาะบางกิจการสิ่งลุดูสิว่าลาราตรงเราไม่ได้เลยเนาะไม่รู้จะเอาตัวไม่ได้พูดยี่ลิบสิเดอุกุน่าสุดพูดยาชิมยาเดียยาเรลุสุราโกทีเราเพื่อนมีเบี้ยวบุยันด้วยทีเราเลยดีเนี่ยลุงโมลุเอริเบี้ยวระน่าท้องยันลุลาราบ้าพี่อาลุเบี้ยวระบ่อยาลาราไอ้เราเอลูเบียวเนี่ยเฉยมาเราดูข้างเนี่ยวลัวไม่ยาวเดียวดูข้างเอาเบ้ามาไปสิดีเลยคนอยู่กูน่าเลยไอ้เราพวกนี้เนี่ยเบียวเดียวอ้ามันลาวันเนี่ยพี่อาไอ้เราด้วยสินอพยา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 นเนี่ยชิคุสุไลเดียร์พยานอแกเอลูอย่าตะเกียร์สโรตูเดียชีนี่แหละฮะกูพับพี่ลูดัวเนี่ยพี่รอมันเยอะเชียร์มาเราเยอะไหนมาเราเราตัวเยอะมาบ่เนาะวันเขมรูเดียชีนี่ละดาวมาเลยเขมรูปีน่าลูเดียวกับเขมรูมีเรศเขมรูวันเมื่อวันนั้นเนี่ยกูเยอะนี่จ้ามาเนาะเอริพงษ์เนี่ยเอลูเยอะไหนวุ้นตูเดียไม่ยากเดียวบ่เนาะเขาบาร์เรียแต่เกลเวเดียไม่ยากเดียวบ่เราตัวเยอะมาบ่เนาะเอ็ดลูเนี่ยจบเสียงเดียร์ยาเร็ดดูโก้ชาจีระฮะเอ็ดเราเนเลียนนี่พี่เราแม่จีที่ชาจีเรียนเนาะมาเดียร์ย้อนไปสุดน่ารอปัจจัยงานนี่พี่เราลูเลี้ยเดียวบ่เรียนเนาะมาเดียร์ตัวเด็กคนนี้อุ้นในเวียนนี่พี่เราคนนี้เนี่ยที่ยังใจมูบ่อยะยังใจมูจบเสด็จลูเนี่ยด้วยราเสเป็นดูสโลเชลเป็นปรมาดีว่าดูเดียร์อะไรเบี้ยวอะไรเนาะเอ็นเอาไปจับเบี้ยตัวเราเบี้ยดูเลยเป็นบ่เนาะเราสากสารลูกพี่เราคู่เบี้ยตัวเราเป็นเนาะแต่แค่เราสโลราเราคู่เบี้ยวอะไรเราเนี่ยเราเจริญนี่แหละเจริญนี่เป็นลูเลยเป็นมาเบี้ยวลูราการเราเตรียมอะไรดูฮะเราชาชาไม่ยาวาอู้ลูกแต่ลูกย้อนลูกอะไรเนาะลูกอะไรเราคุกเมียรู้เลยจุดดูยังย้อนสูงเชียร์เดียร์ธรรมะกามโอ้เราเขียนรู้เต็มนิชาบีเนาะเออลูกสรอ๋อเขียนรู้เนี่ยดูเรื่องดูเขียนรู้ว่าชาจีเลยดูเรื่องสุราการเราเขียนรู้ยาเรื่องเดียร์เนี่ยดูเรื่องดูบ่เนาะเออพวกเราชาจีจีเขียนรูปมาด้วยอุปสมานเนาะจุกการ์ดน้องสบายดีด้วยราการ์ดเออตาตาธนาโดลงกูทีเดียร์เราเช่นแต่ยาจ้าจุ่มชิบูลุสุริหามโยบอลเลยเอาด้วยพาลุไล่เดลลุสุริเนาะทีตาธนาโดยี่เอ็มานี่ละฮารอบเช่นชิบัวน้องบัวพี่เดี๋ยวมาพี่พูดว่ายูราดีเวลสุบิโรเอลูยูราดีโกเตียสวยเกเรียบยานอมาเนี่ยพ่อโมนี่เนี่ยเวลูเตียสวยเดลเลยสุเรขจามิงหงาทีวีเด็กกับเดราพงศ์ยิสระฮะสาธาบิดามารอของจ่าสุทิศงจ่าสุโหลาบยานอมาเนี่ยไอ้พงศ์ยิดาวเตียสวยเนี่ยจบกันเลยน้องคุณยาดูเย่หัวหน้าก็ที่เท่าว่าเบี้ยเอาหน้าพี่เด็บพาเร่พาผิวเร่วันดูมีว่าคาร์เร่วันดูว่าคาร์เร่ที่ย่านาบุกุยลุสเรนนั่นไม่เจอเร่วันดูโตเจ้าชาโรยบอบยาไอชาโรยกูเลยที่ยาสวยเลยยาน้องหัวหน้าที่ที่ใจงาเดรสเชาร์โรสราเลยเอ็มเดนซายีราบยาตัวนั้นเหรออ๋อเอริพงศ์ยี่เลียนเดียสวยเลยบ้างนอกจากผมวันละกับผมสู้ยี่อุดิตาสุรพงศ์ยี่กูเลยเดียสวยเลยบ้างที่พงศ์ยี่เลียดีดีบ้างเนาะเอริพงศ์ยี่เลยกูทำมาเชื่อว่าน้าวารียูบีโรนี่แหละด้วยอ๋อตัวยี่เลสาวที่ว่าเป็นสาวที่ว่าดูเป็นยี่ทวารีเอลูยีระฮารอบเช่นเป็นเดียวลูสุราโก้เบี้ยสพยาฮอทาวาเร่เอลูฮอทาดาพิเดด้วยเอรากูอาดามาพิเดสุพยาปีบุยันด้วยเอนางามาดายกาพเวสิโก้เบี้ย
ယောဂနေပြီးတော့တောင်းဆိုတဲ့လုပ်ငန်းကိုလုပ်တယ်ဗျာနော်အဲ့ဒါလိုတောင်းဆိုတဲ့လုပ်ငန်းကိုလုပ်တယ်ဆိုတာကကျုပ်တို့ဆိုတာလေးကတပိတ်ကလေးတစ်လုံးနဲ့တောထဲမှာတယောက်တည်းနေတဲ့သူပဲဗျာနော်ဘယ်လိုလိုဘယ်လိုမှထင်ပေါ်တာလည်းမဟုတ်ကြော်စောတာလည်းမဟုတ်ဟုတ်လားကြီးမြင့်တာလည်းမဟုတ်အဲ့ဒါလိုအငယ်ဆုံးလို့လို့လူတယောက်ကနေပြီးတော့အကြီးမြင့်ဆုံးဖြစ်တဲ့အဲ့လိုပုံကိုယ်တည်းစီကိုယောက်ကတရားစွဲတယ်လို့ဆိုတာတော့ဒါတရားရှာကြည့်လိုက်တာပဲဗျာတော့သူတို့စီမှာတရားရှိလားမရှိဘူးလားလို့ဆိုတာဟုတ်တော့ဟုတ်ပါရဲ့ဗျာကဲသူတို့စီမှာဘယ်လိုမှကိုသူတို့မဆုံးဖြတ်နိုင်ဘူးဗျာနော်အဲသူတို့အဲ့လိုမဆုံးဖြတ်နိုင်ဘူးလို့ဆိုတဲ့အခါကျတော့အဖွဲကိုအဖွဲမပေးဘူးဗျာ။ဒါငါမှနိုင်ကလေ။အဲ့ဒါကိုထောက်ကြည့်ခြင်းအဖြစ်ကျုပ်ကတော့ဩတရားရသူဖျားဟောခဲ့တဲ့တရားကိုရသူဆိုလို့ငါတယောက်တည်းရှိတယ်လို့ပဲကျုပ်ကတော့မြင်တတ်ပြောတတ်လာတယ်လို့ပြောမှာပေါ့နော်။ဟုတ်ပါဗျာ။အဲ့လိုမျိုးလို့မြင်လာပြောလာတဲ့နောက်ပိုင်းကျတော့ကျုပ်လည်းပဲသူတို့နဲ့ကျုပ်တို့နဲ့လမ်းခွဲရတော့တာပေါ့နော်ဟုတ်ပါဗျာဟောသူတို့ကိုကျုပ်တို့ကနေပြီးတော့တရားစွဲတာဟုတ်ဗျာနော်ဟုတ်ပါအဲ့ဒါလိုတရားစွဲတဲ့အခါကျနိုင်ငံတော်ကိုတရားစွဲလိုက်တဲ့အခါကျတော့ကျုပ်တို့ကိုလည်းပဲသူတို့ကနေပြီးတော့ဘယ်လိုလုပ်ရသလဲလို့ဆိုတဲ့အခါကျသူတို့ထဲကနေပြီးတော့ပျောက်ပြက်သွားအောင်ကိုသူတို့ဖြောက်ဖြက်တဲ့လုပ်ငန်းကိုသူတို့ကလုပ်လိုက်တာဗျာနော်အဲလုံးတဲ့ခါကျကျုပ်တို့လည်းပဲဒါကဲတယ်လို့ဆိုရင်တော့ထေရဝါဒတဲ့ကိုမနေတော့ဘူးပြိဿုပံကမ္မဝါဒဗုဒ္ဓဘာသာအဖြစ်နဲ့ပဲပြောင်းလဲပြီးနေထိုင်တော့မယ်ဆိုပြီးကျုပ်တို့ကလည်းပြောင်းလဲပြစ်လိုက်တာဟုတ်ဗျာနော်ဟုတ်ပါဗျာအဲဆိုလိုတာကတော့ဖြင့်အဲ့ဒီလောက်အထီကိုပဲကျုပ်တို့ကလည်းပဲအဆုံးစွန်ရှားဖွေပြီးတော့ကြည့်ခဲ့တာပေါ့နော်တရားရတဲ့သူကိုလေဘသူမှမရှိဘူးဟုတ်ဘူးနော်ကြာသွားပြီကြတာကြတာရတယ်ဒီဘူးဟုတ်ပါရဲ့အဲဆလရာတော့အဲ့လိုမျိုးလိုတယောက်တည်းဖြစ်လာတဲ့ခါကျကျုပ်တို့လည်းပဲဒါခင်ဗျားတို့တွေတော့ဖြင့်ကျုပ်တို့ဘီဘီတကလားတရားသည့်သူတွေဖြစ်အောင်လုပ်ပေးထားတာပေါ့နော်ဟုတ်ပါရဲ့အဲဆလရာတော့ကျုပ်တို့လည်းပဲအသက်ကအိုးလာပြီဗျာနော်အိုးလာပြီဆိုတော့လည်းပဲအဲတနေ့တော့ဘယ်နေ့ဒီပဲဆိုတော့မပြောနိုင်ပါလို့လည်းပဲတနေ့တော့ဒီချင်းဒီပါပဲပေါ့နော်ဒီပါဗျာအဲအဲ့လိုမျိုးဆိုရင်တော့မဒီခင်တွင်ထဲမှာအမြင်ရှိရှိနဲ့ကျွတ်တို့လည်းပဲလှုပ်ဆောင်သွားမှာဖြစ်မယ်ဆိုပြီးကြလားဘာအမြင်ရှိရှိလဲလို့ဆိုတဲ့အခါကျတော့ခင်ဗျားတို့တိကြပါမယ်လို့လည်းပဲခင်ဗျားတို့တယောက်ကနေပြီးတော့နောက်တယောက်စီကိုကူးဆက်ဖို့ရတဲ့ဆွေနည်းနည်းခက်တယ်တော့ဒီပါဗျာဥပမာပြောကြဆိုလို့ရှိရဲ့ယောက်ျားရန်ကုန်ကဦးရအောင်ရဲ့အဖော်ပေါ့ဗျာအဲသူလည်းပဲတရားပို့ချတဲ့သူကြီးပဲလာတဲ့အခါမှာယောက်ျားပြောတယ်ကျုပ်တရားကိုလို့ခင်ဗျားတို့ရဲ့ဇနီးလဲခင်ဗျားတို့မတင်ကြနိုင်ဘူးခင်ဗျားတို့ရဲ့သမီး3ယောက်4ယောက်ရှိတာလဲခင်ဗျားမတင်ကြနိုင်ဘူးဆိုဟုတ်တယ်တဲ့ဒီတော့တင်ကြနိုင်ဘူးတဲ့ဟုတ်တော့ဟုတ်ပါဘူးနောက်တစ်ခါဆရာကြီးဦးရအောင်ဆိုလို့ရှိရင်လို့သူ့သားတမီးတွေကတော့နဲတဲ့2ယောက်ရှိတာလို့မိကလေးလည်း2ယောက်ရှိတယ်လို့အဲ့မိကလေး2ယောက်ဆိုလို့ရှိရင်ပြုတ်ပိုက်ပြီးတော့ကိုချော့ပြပြီးတော့ဒေးလာခဲ့တာခုဆိုရင်သူတို့တွေကတော့လူသောလူမိုက်ကလေးတွေဖြစ်နေပဲပေးတည်နေကြတယ်လို့ဆိုတာသိရတယ်လို့သူရှာဖွေထားတဲ့ဘိုက်စာတွေပဲသုံးနေကြတယ်ပေါ့နော်သူလည်းပဲအိုးလာပြီဖြစ်တဲ့အတွက်မတားနိုင်ဘူးပေါ့နော်အဲ့တော့သူလည်းပဲသူ့တရားကိုသူပဲသိပြီးတော့သူ့ရဲ့တကယ်ရင်းနှီးတဲ့သူတွေသူ့ရဲ့သူမွေးမြူထားလို့ဖြစ်ထွန်းနေတဲ့သူတွေကိုမောင်းမြောက်အောင်သူတင်မပေးနိုင်ဘူးလို့ဆိုတာကိုပြောလိုက်တာဗျာနော်မှန်ပါဗျာဒါပေါ်လွင်သွားအောင်လို့ပြောလိုက်တာပါဆိုလိုတာကတော့ဖြင့်သူတို့သိအားတယ်လို့ဆိုလိုတာလည်းမဟုတ်ပါဘူးနော်သူတို့တရားတွေဘာတွေပို့ချတတ်တယ်ဗျာနော်တကယ်သာတရားသိပြီးနေပြီလို့ဆိုလို့ရှိရဲ့သူတို့ဖမ်းတယ်ဖမ်းပြီးတကလာကဲပြိဿုပံကမ္မဝါဒဗုဒ္ဓဘာသာကိုမကိုးကွယ်တော့ပါဘူးလို့သူတို့လက်မှတ်ထိုးခိုင်းတယ်ပေါ့ဗျာတမန်အဲ့ဒါဆိုရင်တော့သူတို့လက်မှတ်ထိုးလိုက်တယ်ဆိုရင်ဘယ်
ကိုကကိုကကိုကတာကြီးကိုတိနေတဲ့ဟာကြီးကိုဒါမှမလုပ်ပါဘူးလို့ဘယ်လိုလုပ်လဲမထွက်ရတာတော့နော်အေးအဲ့လို့ဆိုတော့သူတို့ဟာတကယ်ဒီတရားတစ်ပါးကိုပြီးနေအောင်တိတာမဟုတ်လို့ပဲလို့နော်ဒီပါဗျာဟုတ်ပါဗျာပြီးနေအောင်တိတာဆိုရင်ဟောဘာဖြစ်လို့ကိုကနေပြီးတော့ဒါတော့ဖြစ်မဟုတ်ဘူးလို့ဆိုတာကိုမကိုးကွယ်တော့ဘူးလို့ဆိုတာတွေကိုပြောနိုင်ပါမလားဗျာနော်ဟုတ်ပါပါအဲ့လိုဖြစ်တော့ဩလို့တကယ်တော့သူများတွေစီကိုပြတော့တကယ်မဖြတ်နိုင်ပါလားပေါ့နော်ဟုတ်ပါပါအဲ့တို့ကလည်းကိုကြီးစာပြီးတော့ကိုပြောပါတယ်ဗျာကျုပ်တို့ဆိုလို့ရှိရင်ဘယ်သူကမှလည်းသိကြီးဒီအဲကြီးကြီးမားမားဖြစ်နေကျုပ်တို့ကိုသိတဲ့သူလို့မရှိတာပဲဗျာနော်ဟုတ်ပါပါဒါပေမဲ့လို့လည်းပဲကျုပ်တို့ဟာကျုပ်တို့အဖွားတည်လို့ပြိဿတ်ကိုပဒါချပဲလို့ဆိုရဲခါကြတော့ဘုလိကျုပ်ကတော့ကျုပ်ချခြင်းသလိုချပလိုက်တာဗျာနော်ကျုပ်ချခြင်းသလိုချပလိုက်တယ်ဆိုတာကသီရဝါဒရဲ့ပဒါချဖို့ကြီးကလည်းမှားပြီးတော့မတရားနေရကြီးပဲဗျာနော်တို့ကတည်သွားတဲ့သူကိုပဲအမြတရားနေပြီးတော့ပေးဝေနေရတယ်ဆိုတော့ဟိုသူကဟိုမှာရှိပြီးတော့ပဲစောက်ပြီးဒါရုခေါ်နေတယ်လို့ဖြစ်တာပေါ့နော်ဟုတ်ပါဗျာ။ဩဒါဆိုရင်တော့ဘုရားကလောဘဆန့်ကျင်ခဲ့တဲ့ဟာကြီးပဲဗျာနော်။အဲအဲ့ဒီအနေထားမျိုးအလုတ်ကင်ကိုမလုတ်ဘူးလို့ဆိုတဲ့ဟာမျိုးနဲ့ပြောလိုက်တာဆိုတဲ့ခါကျမြိတ်တကြီးကလည်းအကြီးကြီးရှိနေတယ်ဗျာနော်။အဲ့ဒီမြိတ်တကြီးတဲ့ကလည်းပဲဘသူမှနားမလည်တာဖြစ်မှာပေါ့နော်။အဲ့ဒီဘုန်းကြီးမြိတ်တကလည်းရှိသေးဗျာအစိတ်30လောက်နော်။အဖုန်ကြီးပေးတာစိတ်30လောက်ကလည်းမျက်လွှာတွေချပြီးတော့ဘာမှကိုပြန်ပြီးတော့မပြောနိုင်ဘူးဗျာနော်အေးအဲ့ဒါတကယ်ကြတော့လို့ဒါကျုပ်ဟာတတိကောင်းတယ်လို့ထင်ရတာပေါ့နော်တတိကောင်းတယ်ဆိုတော့ကျုပ်ဟာတတိရှိကြီးမှမဟုတ်တာပဲဘာမှကြော်ကြတာလည်းမဟုတ်ထင်ရှားတာလည်းမဟုတ်ဆိုတော့ဗာတတိကောင်းမှလည်းနော်အဲဒါပေမဲ့ဒီအသည့်တရားပေါ်မှာကတော့ဖြင့်ဘယ်လိုမှကိုမသိပါဘူးကိုမတတ်ပါဘူးကိုအဲ့လိုမျိုးလို့မဟုတ်ပါဘူးလို့ဆိုတဲ့ဟာမျိုးကိုမပြောဘဲနဲ့ကျုပ်ဖားတယ်လို့ကျုပ်မသာချရမယ်လို့ဆိုတော့ကျုပ်ကလည်းဒီလိုပဲကျုပ်သိတယ်လို့မျိုးလို့ချလိုက်တာလေဗျာအဲဒါဟာကျုပ်ဖြင့်ဘာမှတတိမရှိတဲ့ဒီတပိတ်ကလေးတစ်လုံးနဲ့စွန့်ခံစားပြီးတော့နေတဲ့ဟာလောက်ပဲကျုပ်စီပါစွန့်ဆိုလို့ရှိတာဗျာနော်ဘာမှစွန့်မရှိတဲ့လူတယောက်ပဲဗျာအဲ့လိုသူကတောင်းမှဘာဖြစ်လို့အဲ့လိုလုံနိုင်တာလဲလို့ဆိုတော့အဲငါတိနေတဲ့ဟာကဘယ်လိုမှကိုတက်တက်နဲ့တပေါင်းသုံးလို့ဆိုတဲ့အရာဖြောက်ဖြက်လို့မရသလိုဟုတ်ဘူးနော်အဲတခုနဲ့တခုပေါင်းရင်တော့သုံးခုဖြစ်တယ်လို့ဆိုတဲ့ဟာကမှန်းပြီးသိထားတာမဟုတ်ဘူးလက်တွေ့ကိုကျွတ်ကသိနိုင်တယ်ပေါ့လက်တွေ့နဲ့ပြစရာလည်းပြနိုင်တယ်ပေါ့နော်တရားနဲ့နောက်တရားနဲ့ပေါင်းလို့ရှိရင်200ဖြစ်တယ်လို့ဆိုတာလည်းပဲတခါမှပေါင်းမကြည့်ဘူးရှင်နေတကယ်ကို200ဖြစ်တာတည်းကျွတ်ကတော့မပြောင်းနိုင်တော့ဘူးဗျာနော်အဲ့လိုတင်ချလိုပဲတခါတည်းမှန်ကန်နေတဲ့အရာဆိုတော့ဒါကြီးကတော့မမားနိုင်ဘူးလို့ဆိုပြီးတခါလာကျုပ်ကတော့မရွှေ့နိုင်တော့ဘူးညာတော့အဲ့လိုမရွှေ့နိုင်သလိုဒါလူတွေဟာဖြစ်ကြပါလို့ဒီလိုထင်နေဗျာနော်အဲ့တော့အင်းငါကတော့ဘုန်းကြီးလုပ်နေတော့အဲ့လိုဖြစ်တာဗောလို့ငါတို့ရဲ့တပည့်တပန်းနေဖြစ်တဲ့တရားတော်မကြီးကြတော့လည်းပဲဟွာရီငဲ့ရဒီဟာရီငဲ့ရနဲ့ဆိုတဲ့ခါကျတော့သူတို့ဟာသူတို့မသိနေတဲ့အသည့်ကိုသူများကိုတိတ်မပြောရဲဘူးပေါ့ဗျာနော်အဲ့ဒါဘာဖြစ်လို့လဲလို့ဆိုလို့ရှိခါတော့ဖြင့်အဲဒါကိုကိုကနေပြီးတကလားတိတ်ပြီးပြီးတသနဲ့ရဲရင်နေအောင်အသည့်တရားတွေမဖြစ်ွားရလို့သူတို့ပြောမှာပေါ့နော်အဲကျုပ်ကတော့တယောက်တည်းနဲ့ဖြစ်ပွားအောင်ကလည်းလှုပ်ထားတာဗျာနော်အဲ့လိုဆိုတော့တို့ကတော့တို့လှုပ်တယ်တို့ရဲ့စာဝတ်နေရေးဘိုက်ဆိုင်ရာတွေဖြည့်ဆည်းနေရတာလည်းဆိုတဲ့ခါကျတိတ်ကြီးကိုဒီဟာကိုမဖြည့်ဆည်းနိုင်လို့ဖို့လို့တို့ဒီလိုဖြစ်တာပေါ့လို့ပြောရမှာပေါ့နော်ဟုတ်ပါတယ်ခင်ဗျာခင်ဗျားတို့ကိုယ်တိုင်လည်းပဲအဲအဲ့ဒီအနေထားတဲ့ကိုပါနေရလောက်တယ်လို့တို့ပြောရမှာပေါ့နော်
အဲ့လိုကျုပ်တို့လိုတောကြောင်ဘုန်းကြီးဆိုရင်တော့လည်းတယောက်တည်းနေပြီးတော့တွေးတယ်ခေါ်တယ်မျောတယ်မြင်တယ်တွေကလုံနေတာဟုတ်ဗျာနော်လုံတဲ့ခါကျကျုပ်တို့ကတော့ပေါက်တာပေါ့နော်အဲခင်ဗျားတို့ပေါက်နိုင်ဖို့ရတဲ့ဆိုလို့ရှိရင်ခင်ဗျားတို့တယောက်တည်းနေနေရတယ်နှစ်ယောက်သုံးယောက်ကလေးပဲနေနေရတယ်လို့ဆိုရင်တော့မပေါက်နိုင်ဘူးဗျာအဲ့တော့ခင်ဗျားတို့ရှိသမျှလူတွေအကုန်လုံးစုပြီးနေရနေတဲ့လို့ထင်တယ်ဗျာနော်ဟုတ်ပါဗျာအဲ့ဒါကြောင့်မလို့ကျုပ်ကနေပြီးတော့ဒါဗုဒ္ဓပရိသတ်ဆိုပြီးတကလားအဲပရိသတ်ဆိုတာကတော့တကယ်တော့တူအူတူမှီပြီးနေတဲ့သူကိုဒါဗုဒ္ဓပရိသတ်လို့ပြောရတာပေါ့နော်မှန်ပါဗျာပရိသတ်ဆိုတာတူအူတူမှီနေတယ်ကိုကကြံတဲ့တူအူအတွက်လည်းပဲအမိခံတယ်ဟုတ်တယ်မလားနော်မာဗျာ။အပိသတ်ထဲကလူတွေဟာတယောက်တယောက်ပြီးခိုးနေကြတာပဲဗျာ။ပြီးရတာပဲပေါ့နော်။သူများရဲ့အမိခိုးလဲသူခံနေရတာပဲနော်။အဲ့လိုဖြစ်တဲ့အတွက်ဒါဗုဒ္ဓပိသတ်ဆိုတာဟာဘာလဲလို့မေးရင်အရိယာစဖြစ်တဲ့လူမှဗုဒ္ဓပိသတ်ပေါ့နော်။မာဗျာ။အရိယာစရာဘာရောလို့မေးလို့ရှင်လဲပဲ။ဘယ်တကယ်ကြတော့အနေဆုံးဖြစ်တဲ့အရိယာတောင်မှတကယ်နိမ့်နိမ့်လေးပါဗျာတော့ဘာဘယ်လိုနိမ့်နိမ့်လေးလဲဆိုရင်တော့သိစရာတွေကပိဋကသုံးပုံလို့ဆိုတဲ့ဟာတွေလည်းမဟုတ်ပါဘူးဗျာတော့ဟုတ်ပါဗျာဘာလဲလို့ဆိုလို့ရှိရင်အဲလူမာကံနေဝိပ္ပတိကိလေသာတွေလဲနေတဲ့ကံနေဝိပ္ပတိကိလေသာတွေလဲနေလို့ရှိရင်လည်းပဲဒီသူကတော့ဖြင့်သူလူမပိသဘူးအဲ့ဒီကံကလှုပ်ထားတာကြီးကလွန်ထားတဲ့ဆိုရင်ဝိပ္ပကလည်းလောတခါဝိဘကနေပြီးတော့အာယုံကိုတွေ့ပြီဆိုကိလေသာတွေလည်းပေါက်အဲ့ဒီကိလေသာကနေပြီးတော့လည်းပဲတခါထပ်ပြီးတော့ကံနေဝေထလှုပ်တယ်ဆိုတော့ကံนี่လဲနေတာမဟုတ်လားဗျာနော်အဲ့ဒါလိုလဲနေတဲ့သူဟာဒါတခြားသူတွေနဲ့လဲနေတာချင်းကမတူတော့တဲ့အတွက်အဲ့သူကဘာဖြစ်လဲဆိုတော့သူဟာအဲ့ဒီသူတွေနဲ့မသိမြနိုင်တော့ဘူးဒုက္ခဖြစ်တယ်လို့ဒီလိုမျိုးလိုပြောလို့တာဗျာနော်ဟုတ်ပါရဲ့အဲ့ဒါဘုရားပြောခဲ့တဲ့အရာဗျဒုက္ခဆိုတာဟာကာယဝကိလေသာ၃ခုလဲပတ်ပြီးနေတဲ့အတွက်ဟုတ်တယ်မလားနော်အဲသူ့မှာအဲ့လိုလဲပတ်တာကြီးကတယောက်နဲ့တယောက်ကလည်းမျက်စိတွေနားတွေကြီးကလည်းပဲပါရာအတူပဲလို့လဲကိုမြင်တာနဲ့သူမြင်တာနဲ့ကိုကြားတာနဲ့သူကြားတာနဲ့မတူတာဆိုတဲ့အခါကျတော့ဟောခုနပြောခဲ့တဲ့ကံတွေဝိဘတ်တွေကိလေသာတွေဖြစ်တာတယောက်နဲ့တယောက်မတူဘူးဖြစ်မှာပေါ့နော်တော်ပါရှိလို့အလုပ်ပြရတာဒီဘက်ကလိုင်းလိုင်းနိခရက်ဖြစ်လို့လားဟုတ်တယ်ကြားရကြားရရပါရတယ်နော်ဟုတ်ပြီအဲ့တော့ပြောမှဆိုရင်အဲ့လိုမျိုးလို့ကံတွေဝိပ္ပတ္တိကိလေသာတွေကလူတိုင်းလူတိုင်းစီမှာလဲလဲပတ်တယ်လဲပတ်တာလဲတယောက်နဲ့တယောက်လဲပတ်တဲ့အနေထားချင်းရောအရေးချင်းတွေရောလဲတယောက်နဲ့တယောက်ကလုံးဝတူညီလို့မရတာဆိုတဲ့အခါကျတော့အော်တယောက်နဲ့တယောက်မတူဘူးလို့ဆိုလို့ရှိရင်သူလှုပ်တာလည်းပဲကိုကအကုန်လုံးမထောက်ခံနိုင်ကိုလှုပ်တာလည်းပဲသူကအကုန်လုံးမထောက်ခံနိုင်အဲတယောက်နဲ့တယောက်ကမတည့်မြတ်ဘူးဗျအဲတယောက်နဲ့တယောက်မတည့်မြတ်ဘူးလို့ဆိုလို့ရှိရင်ဒါကဒုက္ခတွေကဖြစ်ကြတာမဟုတ်လားဗျနော်အဲ့ဒီဒုက္ခကိုလူတွေကနေပြီးတော့ဟောမတည့်ဘူးဗျမတည့်တဲ့ခါကျအဲ့ဒါကိုလည်းပဲလုံးဝကလည်းဖြေပြဖို့မကြိုးစားဘူးဗျအဲကျုပ်တို့ဖရားကတော့အဲ့ဒါသိတဲ့ခါကျတော့အဲ့ဒါကိုဖြည့်ဖြောက်တဲ့အရိယဆိုတဲ့တရားကကံတစ်ခုခုဖြစ်တိုင်းဖြစ်တိုင်းအဲ့ဒီကံကိုပြောင်းပြန်ဆန်လိုက်အဲ့ဒီကံကဖြစ်တယ်ဆိုတော့ဘယ်လိုလုပ်ဖြစ်တာတော့ဆိုတော့အမြင်မှားတယ်ဗျာအမြင်မှားတဲ့အတွက်သူကနေပြီးတော့ဟောအတွေ့ရလဲမှားတယ်ဗျာနော်ဒီအတွေ့တွေအမြင်တွေမှားတဲ့အတွက်ဝင်စားသူစိတ်ဝင်စားတာတွေကလည်းမှားတယ်ဗျာစေဝသားရီပါတဲ့အတွက်သူ့အနေနဲ့တခါတဲ့အဲနိုးနေတဲ့စိတ်အတိထဲမှာတခါတဲ့တထင်းတင်းဖြစ်ပြီးတော့နေတဲ့နိုးနေတာကြီးကလည်းပဲဟောဖြစ်တော့တာဗျာနော်အဲ့လိုစိတ်တွေနိုးပြီးနေပြီလို့ဆိုတဲ့အခါကျတော့ဟောစိတ်ထားစရာနဲ့တွေ့စိတ်ကလည်းထတော့တာဗျာနော်အဲ့လိုဖြစ်တဲ့အခါကျတော့ဟောကံတွေကိုပြန်ရောက်တော့တာမဟုတ်လားကံကအဲ့လိုကြီးလဲနေတာကြီးကိုအဲ့လိုမျိုးလိုလဲနေတဲ့အခါကျတော့ဟဲ့ဒါတွေဆိုရင်တော့ပြောင်းပြန်ပြန်ပြီးတော့တခါတည်းဖြတ်ပြရပါပဲစိတ်ထတဲ့စိတ်
ဟိုကံလုံးပြီးတယ်အပြောလုံးပြီးတယ်အပြုလုံးပြီးတယ်အနေလုံးပြီးတယ်ဆိုရင်ဒီအပြောအနေဟိုရဲကိုရဲအပြောအပြုအနေတွေကိုအာငါတော့ဖြင့်ရှောင်းပဲဆိုပြီးရှောင်းပါမဟုတ်လားဗျာတဖက်ကနေပြီးဒီကလာကိုမားတဲ့အတွက် तू ကနေပြီးတော့ကို့ပေါ့ကို့ပေါ်မှာမျက်နှာညိုပြပဲဆိုရင်ဖြစ်ဖြစ်ပါဇက်နဲ့ပြောပြပဲဆိုရင်ဖြစ်ဖြစ်ကိုနဲ့ပဲပြန်ပြီးတော့တုတ်ပြန်ပြီးတော့လှောက်ဆောင်ပြပဲဆိုရင်ဖြစ်ဖြစ်အော်ဒါလို့ဆိုရင်ငါကဒါကြီးကိုပြန်လုပ်ဖို့မလိုဘူးဟာ။ तू ကကိုမခံနိုင်လို့မလို့ငါ့ကိုမျက်နှာပြက်ပြတာ။ငါ့ကိုတခါတည်းဇက်နဲ့တခါတည်းအပြောပြတာ။အဲကိုနဲ့တခါတည်းတုံ့ပြန်ပြတာလို့ဆိုတော့အဲ့လိုမျိုးလိုဖြစ်တဲ့အတွက်ဒီလိုဆိုရင်တော့အဲ့ဒီဟာကိုတော့ဖြစ်ငါရှင်းမယ်ဆိုပြီးတော့ရှင်းရမှာပေါ့။ကိုယ့်ရဲ့အပြောအပြုအနေလွန်တဲ့ဟာတွေကို तू မခံနိုင်တော့ဘူးဆိုရင်ရှင်းလုံးတယ်ငါမပြောတော့ဘူးငါမပြုတော့ဘူးငါမနေတော့ဘူးလို့ဆိုတာဖြစ်မှာမဟုတ်လားဗျာအဲ့ဒီလိုဖြစ်လာပြီလို့ဆိုလို့ရှိရင်အေးငါမပြောမပြုမနေဘူးလို့ဆိုပြီးတော့ငါလှုပ်ပြီမဲ့စိတ်ကတော့ငါထနေတာပဲဩအဲ့စိတ်ထတာလဲငါဖြောက်မယ်အဲစိတ်ထတာဖြောက်မယ်ဆိုရင် only ငါစိတ်ကဒါကြီးကအမြဲတမ်းခဏခဏသတိကိုရနေတာငါကိုယ်ရဲ့ပါကိုအမြဲရှိနေတာလို့ဆိုတဲ့အခါကျတော့ကြာပြီလားကြာပါပြီကြာပြီတဲ့အဲ့လိုမျိုးလို့ကိုကနေပြီးတော့တခါတဲ့အဲစိတ်ထတာကိုလည်းပဲဖြောက်ပြစ်မယ်ခုနကလည်းအပြောရဲ့အပြုရဲ့အနေရဲ့ကလေးကိုကိုကဖြောက်နိုင်အောင်နေမှာပဲနဲမှားတဲ့အပြောအပြုအနေဆိုတာမိစ္ဆာအပြောအပြုအနေလို့ပြောရမှာပေါ့နော်ပြောတာကြီးကခါတဲ့တပတ်သူမခံနိုင်တဲ့စကားပြောပြီးဆိုရင်မိစ္ဆာစကားတပတ်သူမပြန်မခံနိုင်တဲ့ဟာကိုလှုပ်ပြီးလို့ဆိုရင်ဆိုမိစ္ဆာအလုံးတပတ်သူမခံနိုင်တဲ့မျက်နှာအနေထားကိုလည်းဘာချိုးပြထားပြီးလို့ဆိုလို့ရှိရဲ့မိစ္ဆာအနေဟုတ်တယ်လားနော်ဒီမိစ္ဆာအနေတွေကိုဖျောက်ပြပြီးဆိုရင်တော့တမာအနေဖြစ်မှာပေါ့နော်အဲမိစ္ဆာအနေကိုဖျောက်ပြတော့တမာအနေဖြစ်လာပြီလို့ဆိုလို့ရှိရဲ့အဲ့ဒီဟာကိုဖြောင်းတော့တော့ပါလေငါထတဲ့စိတ်ကနေလှုပ်ချင်နေတဲ့ဟာကြီးရတော့ဖြစ်ဖြောက်ပြလို့မရသေးဘူးအဲ့ဒါပါဖြောက်မှဖြစ်မယ်ဆိုတော့ဖြောက်ပြီဆိုတော့မိစ္ဆာဝါယာမပေါ့ဗျာနော်အဲ့ဒီမိစ္ဆာဝါယာမကိုတမဝါယာမနဲ့လဲလိုက်တာပဲဗျာနော်အဲ့လိုတမဝါယာမနဲ့လဲလိုက်တော့ငါဖြစ်ဒီမိစ္ဆာဝါယာမကြီးကပြန်ပြပြီးထကျင်ထကျင်နေတယ်တလူဆိုရင်ဘာဖြစ်လို့တော့ဆိုတော့ငါဒါကြီးကိုတတိတရားရာနဲ့အမြဲတမ်းကိုမျက်စိထဲရှိနေတာကိုလို့ဆိုတော့ဒါမိစ္ဆာတတိပဲမဟုတ်လားဗျာနော်အဲ့လိုတတိအမြဲတမ်းရနေဆိုမိစ္ဆာတတိဖြစ်နေဆိုရင်ဒီမိစ္ဆာတတိကိုလည်းပဲကြာသွားတယ်ဗျညွတ်တော့တာမာဖြစ်တဲ့စိတ်ဝင်စားတာတွေတာမာဖြစ်တဲ့စိတ်နိုးတာတွေနဲ့တာမာဖြစ်တဲ့စိတ်ထတာတွေဒီအထိပြောင်းပေးရပါဗျာနော်အဲ့လိုပြောင်းလိုက်မှာပဲ။ဩမိစ္ဆာအမြင်လို့ဆိုရဲမိစ္ဆာဒိဋ္ဌိရဲ့မိစ္ဆာသင်္ကပ္ပရဲ့လို့ဆိုရဲဒါဒါအမှားရဲ့အမြင်နဲ့အမှားရဲ့အတွေးတွေကိုလည်းပဲအဲ့ဒါတွေရှိလို့ရှင်လဲဝင်စားတာတွေကလည်းပဲဖြစ်မှာမဟုတ်လားဗျာ။အဲ့တော့ဟုတ်ပါရဲ့ဗျာ။အဲ့ဒီမိစ္ဆာအမြင်နဲ့မိစ္ဆာအတွေးတွေကိုတမ္မာအမြင်နဲ့တမ္မာအတွေးဖြောင်းဒါဒီလိုမိစ္ဆာကြီးတော့ဖြစ်မတွေးတော့ဘူးဟေ့ဒီလိုပမာဏနဲ့အမြင်ကြီးတော့ဖြစ်ဘာမကြည့်တော့ဘူးလို့ဆိုတာမျိုးလို့ねကိုကနေဖြောက်လို့ရှိကြတော့ဟောမိစ္ဆာအတွေးတွေ ਆ လဲပဲပြောက်တော့မှာမဟုတ်လားဗျာမိစ္ဆာဝင်စားတွေလည်းပြောက်တော့မှာပေါ့အဲ့လိုမျိုးလို့လှုပ်လိုက်ပြီလို့ဆိုလို့ရှင်တော့ဒီမိစ္ဆာမဲ့ခင်ရှိချက်ကြီး ਆ ပြက်ပြဲသွားပြီလို့ဆိုတော့လူစရနေပြီးတော့မိစ္ဆာပြောတွေမိစ္ဆာအပြုတွေမိစ္ဆာအနေတွေမိစ္ဆာစိတ်ထတာတွေမိစ္ဆာစိတ်နိုးတာတွေမိစ္ဆာနဲ့ပါရွေးပြီးတကလားစိတ်ဝင်စားတဲ့ဇာနေပွားတာတွေပါရွေးပြီးတကလားအမြင်တွေပါရွေးတဲ့တခါတော့မိစ္ဆာအတွေးတွေပေါ့ဗျာဒါတွေအကုန်ပျောက်ကုန်ပြီလို့ဆိုလို့ရှိရဲ့ကဲကံဖြစ်လို့ရပါတော့မလားရတော့ပါဘူးဗျာအေးကံဖြစ်လို့မရအောင်ကလည်းပဲဒီအချက်တွေနဲ့ဟောဖျားနေပြီးတော့လှုပ်လို့ဆိုပြီးတော့ဒီလိုပြောခဲ့တာဆိုတဲ့ခါကျတော့အဲ့ဒါတွေကိုကိုကလှုပ်ပြီလို့ဆိုလို့ရှိရဲ့ဟောကိုကြည့်ပါကံမလာတော့ဘူးကံနေပြောက်သွားပြီလို့ဆိုရှင်တော့ဝိပက်လည်းမဖြစ်တော့ဘူးကိလေသာလည်းမပေါက်တော့ဘူးလို့ဆိုတဲ့ခါကျတော့
သူ့အနေနဲ့ဒါဘယ်ဖြစ်မှာပဲမဟုတ်လားဒုက္ခဆိုတာဘယ်လိုလုပ်ဖြစ်မှာမတော့ဘယ်သူနဲ့ဘယ်သူမတဲ့တာလို့ဆိုတာလဲဘယ်လိုလုပ်ဖြစ်မှာမတော့ဖြစ်ပါတော့မတော့ပေါ့ဗျာတော့လူတွေဟာတိုးနေတူရဲ့တိမြအောင်ပေါ်တာအခက်ဆုံးဗျာတော့အဲ့လူတွေရဲ့ဒုနဲ့ဒုတင်းမြအောင်မပေါင်းနိုင်လို့ဖို့လို့အဲသူစိတ်ကလေးနဲ့သူကိုယ်စိတ်ကလေးနဲ့ကိုနေပြီးတကလားတတ်နိုင်ရင်ပေါင်းလို့မတင်းမြတော့တဲ့ဟာစေမျက်နှာလွှဲပြီးတော့လက်လျှောက်နေရတာမျိုးတွေလောက်ကြရတာပဲမဟုတ်လားဟုတ်ပါပါဟုတ်ပါအဲ့တော့လေလောကကဘယ်လိုမှမငြိမ်းချဘူးဗျတော့အဲ့လိုလောကမငြိမ်းချမ်းတာမဖြစ်ရအောင်ဆိုလို့ရှင်တော့ဘုရားနေပြီးတကလားဟာနိဗ္ဗာန်ဆိုတာရောက်ဖို့ရအတွက်ဟောဒီတမ္မာအမြင်တွေကိုကတော့တည်ပြီးတော့အဲတမ္မာအလုပ်တွေနဲ့တမ္မာအတွေးတွေကိုဒါပွားကြမယ်လို့ဆိုတာမျိုးလို့ဘုရားတကယ်ပေးထားခဲ့ပြီးသွားပြီပဲဗျာနော်ကျေးဇူးပါဗျာကျုပ်တို့ပေးခဲ့တာဘုရားပေးတာဒါတော့ပါပဲဗျာနော်ကျေးဇူးပါဗျာအဲဒီတော့ပေးတာလေးတော့ကျုပ်တို့ကနေပြီးတော့မသိနိုင်ဘူးကျုပ်တို့ဖြစ်မလုံနိုင်ဘူးကျုပ်တို့ဖြစ်မမြင်နိုင်ဘူးလို့ပြောလို့ရပါမလားဗျာမရပါဘူးခင်ဗျာအဲ့ဒါလို့မရတာဖြစ်ပေမဲ့လည်းပဲကျွတ်တော့အဲ့ဒါကိုလုံလဲမလုံတတ်ဘူးဟုတ်တော့လားတော့ဘာလို့ဆိုတော့ကိုတယောက်တည်းစားရေးအတွက်ကလည်းပဲအလုံးလုံးနေရသေးတယ်ဝယ်ရေးအတွက်ကလည်းလုံးလုံးနေရသေးတယ်နေထိုင်ရေးအတွက်ကလည်းအလုံးလုံးနေရသေးတယ်ဗျာတော့ကျွန်တော်ပါဗျာအဲ့ဒါတွေကလူကိုဖိစီးနေတာဗျာနော်ပြောမဆိုတော့စားရေးဝယ်ရေးနေကျမရေးအပိုင်းဆိုင်ရာအတွက်ကလည်းပဲပဲစားမရှိရမရဘူးဟုတ်လားဟုတ်ပါရဲ့လားအဲပဲစားမရှိလို့ရှိရင်စားဖို့အတွက်လည်းပဲမလုံလောက်ဘူးဝှဖို့နေဖို့ထိုင်ဖို့အတွက်လည်းမလုံလောက်ဘူးကြပါဖို့အတွက်လည်းပဲဘာမှမကူလောက်ဘူးလို့ဆိုတဲ့အခါကျတော့အလုတ်ကလုံးရတာဗျာလုံးလုံးပါလဲပဲစားရှိပါဖို့လားဟုတ်ပါရဲ့လားအဲပဲစားရှိလာပါလဲအဲ့လိုဖြစ်ပါလို့ဆိုတဲ့အခါကျအဲ့ဒါပိုးအရေးကြီးတယ်ဆိုပြီးကြလားအဲ့ဒါတွေနောက်ပဲကျွတ်သွားနေစိတ်ဝင်စားနေရတာနော်ဟုတ်ပါပါရဲ့။အဲအဲ့လိုသေဝသားနေရတဲ့အခါကျတော့ခုနကပွားများမဲ့ဟာတို့ဖယ်ရှားမဲ့ဟာတို့ကျွတ်တော့ဖယ်လည်းမဖယ်ရှားနိုင်ဘူး။ပွားလည်းပွားများနိုင်ဘူးပေါ့နော်။ဟုတ်ပါပါရဲ့။အဲ့လိုမပွားများနိုင်တော့ဟိုပြောမစင်တော့ဒုက္ခဖြစ်တဲ့အကြောင်းတွေဖြစ်တဲ့ကံတွေကချာချာကိုလဲနေတာဗျာနော်။ဟုတ်ပါရဲ့ဟုတ်ပါ။ဘယ်လိုချာချာလဲလဲလို့ဆိုရင်ကျွတ်တော့တိတော့တယောက်ကိုစိတ်ဆိုးပြီးတကလားဆဲဆဲပြလိုက်ဟုတ်တယ်နော်။လေရင်လိမ်ပြလိုက်ဟုတ်တော့အဲဆဲပြလိုက်လိမ်ပြလိုက်လို့ရှိရင်ကျွတ်တော့နေပြီးတော့အဲ့ဆဲတာကြီးလိမ်တာကြီးကပျောက်မသွားပဲနဲ့ကျွတ်တော့တဲ့တဲ့မှာခါရဲဟိုတဲ့မှာစိတ်ဓာတ်ဖြစ်နေစိတ်ပြက်ကြီးတစ်ခုဖြစ်နေအိတ်နေတာဗျာနော်ကျေပါပါဗျာကျေပါပါအိတ်နေတော့အဲ့ဒီစိတ်ပြက်ကြီးကိုကျွတ်တော့ပိုက်ထားရပြီဆိုရင်ကျွတ်စိတ်ပြက်တဲ့လူဖြစ်နေတာဗျာနော်လူပြက်ဖြစ်နေတာပေါ့ဗျာဟုတ်ပါတယ်ဗျာအဲ့လိုလူပြက်ဖြစ်နေပြီလို့ဆိုတော့အာယုတစ်ခုကိုတွေ့ပြီလို့ဆိုလို့ရှိရင်လည်းပဲလူပြက်စိတ်ဓာတ်နဲ့ပဲအာယုကိုတခါလဲကြွားတည်ပြီးတော့အဲဗန္ဓစရာရှိထလောကြီးစရာရှိကြီးဖြစ်တော့တာမဟုတ်လားဗျာဟုတ်ပါရဲ့ဗျာဟုတ်ကဲ့ဒါလို့ဆိုရင်တော့ဟောကိလေသာတွေကလည်းပေါက်တယ်ဒီကိလေသာတွေပေါက်မှတော့ကံမလုပ်ဖဲနေလို့ရပါမလားဗျာမရပါဘူးဗျာဒီကံကတခါလောက်လုံးမိသွားရင်ဆက်ပြီးတော့လဲနေတော့တာဗျာနော်တော်ออโตเมติกကိုဖြစ်နေတယ်လို့ဒီကံကမပြောက်ဘူးဗျာเนาะအဲ့ကံလှုပ်လိုက်ကံလှုပ်လို့ဝိဘက်ဖြစ်လိုက်ဝိဘက်လှုပ်လို့ကိလေသာတွေပေါက်ကိလေသာတွေပေါက်လို့ဘုလို့တခါဩကံတွေကိုလည်းထလှုပ်တယ်ဆိုတော့ဒီကံပြတ်ပါမလားဗျာသူဘာသာသူပြတ်တယ်လို့ရှိပါမလားဗျာမရှိပါဘူးဗျာအဲသူဘာသူပြတ်တာမရှိတဲ့အတွက်အေးဒီကံတော့ဖြစ်လှုပ်ကိုမလှုပ်ဘူးကွာလို့ဆိုပြီးတကလားကိုကနေပြီးတော့တမမိစ္ဆာကံကမိစ္ဆာနဲ့လှုပ်တာလို့ဆိုတဲ့ခါကြတော့အဲ့ဒီကံကိုတမနဲ့ဖြောက်ပါပေါ့နော်တမအလုံးနဲ့ပြန်ပြီးဖြောက်လိုက်ပြီဆိုရင်တော့ဒီကံပြောက်ပါပေါ့နော်အဲ့ဒါလိုပဲဒီကမိစ္ဆာဝိဘက်ကိုလည်းပဲတမဝိဘက်နဲ့သာကွာလှုပ်လိုက်ပြီဆိုရင်ဟောမိစ္ဆာဝိဘက်လည်းပြောက်သွားမှာပေါ့နော်အဲ့ဒါလိုမျိုးလို့ဒီအတွေးခေါ်တွေလည်းပဲตาบาด้วยขอตาลุไล่ไปเสร็จดอกษาด้วยขอนี่แหละเป็นเปี่ยวกุมาไม่เข้าล่ะเปียใช่มั้ยล่ะเออดูเปี่ยวกุเองษาดีอลุดิเนี่ยลุลุบุลุผิดเดดีลูอ่ะลูแยกจี้ผิดไปแล้วตั้วไปแล้วเสร็จดอกบดุเนี่ยมาไม่ดูดอกบดุเนี่ยมาหญิลุแล้วไม่ย่าดอกบดุโหก็แล้ว
တခါတက်မှန်နေအောင်မပြောနိုင်ဘူးဖြစ်နေတော့တာဗောနော်ဒါလို့ဆိုတော့လည်းပဲကဲလူဘွားဒီတော့နေသွားတဲ့လူဘွားဆိုပြီးတော့ကိုကနဲ့ကိုပဲနေဆိုပြီးတော့နေနေကြတာဗျာနော်ဒါဟာလူဘွားအတွက်အရှုပ်ကြီးပဲမဟုတ်လားဟုတ်ပါရဲ့အဲ့လိုလူဘွားအရှုပ်ကြီးကနေလွတ်မြောက်ပြီးတကလားငြိမ်းချမ်းတဲ့အသက်ကြီးချင်းကြီးအိုးချင်းအိုးဟုတ်တယ်လားနော်ပြောမယ်ဆိုရင်တော့ဘာစားစရာမှမရှိကြင်လဲနေပြနော်သူကတော့အလုတ်ကတော့လုံနေပါပဲနော်အလုတ်ကလုံနေပြီလို့ဆိုလို့ရှိရင်လူတွေကလည်းသူ့ကိုချစ်ကြပါပဲခင်ကြပါပဲကူညီကြပါပဲစောက်ရှောက်ကြပါပဲဗျနော်အေးအဲ့တော့အဲ့လိုဖြစ်ဖို့ရံဖြစ်တော်တော်ကိုလူတယ်လို့ပြောရမှာပေါ့နော်ဟုတ်ပါတယ်ဗျာလူပါတကယ်ကိုကိုယ့်ရဲ့စားဝတ်နေရေးအတွက်အလုတ်ကန်တာလေငွေကြေးရဖို့အတွက်အရေးကြီးလာပါတယ်လို့ဆိုတဲ့အသည့်ထားမယ်ဆိုတာထက်ပေါ့ဗျာနော်ဟဲ့တကယ်ဆိုတော့လူဟာလူပီးသားဖို့ရအတွက်ကသိအဓိကထားပါလို့ဟုတ်နော်ခုနပြောသလိုမိစာတွေပဲမိစာမက်တွေပဲလုပ်နေတယ်ဆိုလို့ရှိရင်ကတော့သူလူပီးသားပါမလားဗျာနော်ဒုက္ခကြောတဲ့မှာပဲမျောနေမှာပေါ့နော်ဟုတ်ပါဗျာအဲလူပိသသွားပြီလူလာကိုတကယ့်ကိုမြောက်သွားပြီလို့ဆိုရင်ကတော့သူဒုက္ခကြောဘယ်လိုမှသူ့ကိုမျောလို့မရတော့ဘူးညာနော်ခင်ဗျာအဲအဲ့လိုမျောလို့မရတော့ဘူးဆိုရင်အသက်ငယ်ငယ်နဲ့သေးချင်လဲသေးပေါ့အသက်ရွယ်ရွယ်ကြပါသေးချင်လဲသေးပေါ့အသက်အိုကြီးချက်ပါဖြစ်ပါသေးချင်လဲသေးပေါ့ဟုတ်တယ်လားနော်ဘာမှပူစရာမလိုဘူးညာနော်ခင်ဗျာအဲ့လိုဘာမှပူစရာမလိုဘူးလို့ဆိုတာတကယ်ကြတော့အာငါတို့ကတခါတည်းပိုက်ဆံကတော်တော်လိုတာဟာပိုက်ဆံပဲလိုတာနဲ့အဲ့လိုမျိုးလိုဖြစ်နေပဲဆိုရင်တော့သူကအဲ့ဒါနောက်ပဲကောက်ကောက်လိုက်နေပြီလို့ဆိုလို့ရှိရင်ကတော့ခုနမိစ္ဆာမက်တွေကလည်းပဲပေါ်နေတော့မှာပဲဗျာနော်ဟုတ်ပါရဲ့အဲမိစ္ဆာမက်တွေကိုကျွတ်တော့နေပြီးတော့အလို့လျောက်လဲပတ်နေတဲ့ဟာကြီးကိုဘယ်လိုမှမဖြတ်စည်းနိုင်ဘူးလို့ဆိုရင်တော့ဟောတာမာမက်နဲ့သာဖြတ်တော့ဟုတ်တယ်မလားနော်ဘုရားကျုပ်တို့အဲ့ဒါလောက်ပေးခဲ့တာဗျနော်အဲ့ဒါလောက်ပေးခဲ့တာကိုအဲ့ဒါစီကိုတော့အဲစကလုံးနေဖြစ်နေဘုရားပြောနေတော့သူပြောခဲ့ပြီးသားဟာတွေကိုသူတရားနာကြတဲ့သူတွေကပြမထားပြီးသကလားအဲ့တရားနာကြတဲ့သူတွေနာကျင်အောင်ကတော့တရားနဲ့တရားနာတဲ့သူနဲ့သူနဲ့ဆက်ပြီးသကလားစကားတွေတော့အများကြီးပြောတာပေါ့ဗျာဒီမှာရစကားအခေါ်ပေါက်ကို6,000လောက်ကိုဒီကနေ့အထိကြောင်းအထိပြောခဲ့တာပဲဗျာနော်ဒီမှာရအဲ့ဒါလောက်ပြီးတကတ်တည်းဆိုပြီးကလာစကားတွေပြောခဲ့တာဟာဘာအတွက်ပြောတာတော့လို့ဆိုရင်ခုနပြောခဲ့တဲ့အချက်ကလေးအတွက်တမာမက်နဲ့မိစ္ဆာမက်ဟုတ်ပါတော့အဲဒုက္ခနဲ့ဒီမှာရဒုက္ခရဲ့လွတ်မြောက်ရာဖြစ်တဲ့နိဗ္ဗာန်ဒါလေးအတွက်ပဲပြောခဲ့တာမဟုတ်လားဗျာနော်ဒီမှာရအဲ့ဒါကိုတခါရဖះရဲ့တခြားပြောခဲ့တဲ့ဇာကားတွေတော့ပဲလိုက်ပြီးတကလားတခါရပြီးတကဆိုပြီးတော့ပဲအဲ့ဓာတွေတော့လိုက်နေတဲ့အခါကျတော့ခုနဟာတွေတိတော့မတိဘူးရနော်ဒီမှာလေဘိသာမဲ့လည်းမတိဘူးတမာမဲ့လည်းမတိဘူးဘိသာမဲ့ပဲတခါရသူ့ဘာသူဖြစ်နေတာကိုမရတတ်ဘူးပေါ့ဗျာနော်မရတတ်တော့လူကလည်းပဲအဲနိဗ္ဗာန်လို့ဆိုတဲ့ဟာဖြစ်လုံးလုံးကိုမတိပဲနဲ့ဒုက္ခပဲသူတို့ကတပြီးတော့ရောက်နေကြတာပေါ့နော်ဒုက္ခရောက်နေပြီဆိုရင်တော့လူတွေတယောက်နဲ့တယောက်ကတင့်မြတ်ပါမလားဗျာနော်တင့်မြတ်ပါကဲအဲ့လိုမျိုးကြီးနဲ့ဆင်းရဲပြီးနေတာကလေးအတွက်ပဲဘုရားဘုရားပြောခဲ့တာဗျာနော်တင့်မြတ်အဲ့ဒီဘုရားပြောခဲ့ချက်ကိုခင်ဗျားတို့ကလည်းပဲစီးပွားရေးတို့ကြီးပွားရေးတို့ကဘိုးဘွားပြီပဲအစင်ဆက်ဘယ်လောက်ကလို့မသိတဲ့ချိန်ကတည်းကစလာခဲ့တာဆိုတဲ့အခါကျတော့အဲ့ဒီဘက်ထဲပဲခင်ဗျားတို့လည်းမျောကြမှာမဟုတ်လားအဲ့လိုပြောနေရာကနေပြီးတော့တရားတော်နာတယ်ဆိုပြီးတော့နာရေးကနေပြီးတော့ကျုပ်တို့တို့ရဲ့ဟောပြောတဲ့ခုနကပြောတဲ့ဒီအရိယသစ္စာ၄ချက်ပေါ့ဗျာနော်ဒုက္ခရဲ့ဒုက္ခဖြစ်ကြောင်းရဲ့ဒုက္ခညေးရာရဲ့ဒုက္ခညေးကြောင်းရဲ့ဒီချက်၄ချက်ကိုကျုပ်တို့ဟောတာကိုခင်ဗျားတို့ကနာမိလာတဲ့ခါကျတော့အဲဟုတ်တာပဲဟာတဲ့ဟောခင်ဗျားတို့ကဖြစ်လာပြီနော်အဲ့ဒီဟုတ်တာပြီဟာလို့ဖြစ်လာတဲ့နောက်ပိုင်းဆိုခင်ဗျားတို့ပွားရပါဗျာနော်အဲပွားရပါဆိုတော့ခင်ဗျားတို့ရဲ့ဇာဝတ်နေရီလုံနေတာပေါ့ဗျာမိပြီးကလာတဲပပွားတိုင်ညာဘူးလို့ပြောကြဆိုပေါ့ဗျာနော်တမန်ကအဲ့လိုတဲပပွားတိုင်တဲ့အခါကျတော့လူကအဆုံးအထိငါတော့ဖြစ်လုံးဝဖြူစင်တယ်
ဘယ်တော့မှငါ့ကိုမသိမြတဲ့လူဆိုတာရှိကောမရှိဘူးလို့ဆိုတဲ့အဖြစ်ကိုရောက်အောင်တဲ့ခင်ဗျားတို့ကသာဖြူစင်းနေပြီဆိုရင်ခင်ဗျားတို့ကိုဘသူကနေပြီးရန်လုပ်လို့ရပါလဲဗျာနော်မှန်ပါလားအဲ့လိုမျိုးလို့ဖြစ်ဖို့ရဟာဘသူကြောင့်လဲလို့မေးလို့ရှိရင်ဩစီဝါရေးကြီးဝါရေးအတိကြောင့်ပဲလို့ဒါလိုပြောရမှာဗျာနော်ဟုတ်ပါရဲ့အဲ့တော့လူမှုရေးရဲ့အတိဟာစီဝါရေးကြီးဝါရေးအတိမဟုတ်ဘူးဗောနော်ဒါစီဝါရေးကြီးဝါရေးအတိဘောရေးစီဝါရေးကြီးဝါရေးကမလောက်ရဘူးလားဆိုလောက်ရမှာပေါ့နော်လောက်ရပေမဲ့လို့လူကဖြူစင်းနေလို့ရှိရင်ကတော့စီဝါရေးကြီးဝါရေးလောက်တာလည်းဘာမှကိုအပားမရှိဘူးဖြစ်ပါဗျာနော်ဟုတ်ပါရဲ့ဗျာအဲ့ဒါလို့ဖြစ်နိုင်ဖို့ရအတွက်ခင်ဗျားတို့ကဘာလိုးလာတယ်လဲလို့ဆိုတော့ခင်ဗျားတို့အဖော်လိုးလာတယ်လို့ပြောရမှာနော်ဟုတ်ပါရဲ့အဖော်ဆိုတာကတော့ပိဋကပေါ့နော်ခင်ဗျားတို့မိကိုစရာလူဟုတ်ပါတော့ဆင်ပါရဗျာတော့ခင်ဗျားတို့ကလည်းပိဋကဖြစ်ရမယ်ကျန်တဲ့ပိဋကရဲ့ခင်ဗျားတို့အပေါ်မှာအမိကိုခံပေါ့နော်ဆင်ပါရဗျာကိုယ်ကလည်းအမိကိုခံတယ်သူများကလည်းကိုယ်ကနေမိခိုးတယ်ဆိုတော့ဒါပိဋကပဲပေါ့နော်ဆင်ပါရဗျာဟောဒီပိဋကလိုတယ်ဟာလို့သိဖြစ်တာပေါ့ဗျာနော်ဆင်ပါရဗျာအခုတော့ကိုယ်လို့ကိုယ်လို့ပြီးတော့ပဲနေကြတာပါဗျာနော်အဲ့ဒီအလုံးနဲ့မစက်တဲ့သူတွေမပတ်သက်တဲ့သူတွေဆိုရင်တိတ်တောင်းပါပြောစရာစကားလည်းမရှိဘူးလို့လို့ကလည်းဖြစ်တာမဟုတ်လားဗျာနော်ဟုတ်ပါပါဟုတ်ပါတယ်ဗျာဟဲ့အဲ့လိုမျိုးလို့မဖြစ်ကြဘဲနဲ့နေကြရလျောက်ဆိုရင်တယောက်နဲ့တယောက်ကလည်းပဲသူကလည်းအဝေးကြီးပါနေကိုကလည်းသူ့နဲ့ဝေးတဲ့နေရာမှာနေနေတယ်ဆိုစကားလည်းမပြောရတွေ့လည်းမတွေ့ရဖြစ်တာပဲမဟုတ်လားဗျာနော်ဟုတ်ပါတယ်ဗျာအဲ့တော့အဲ့ဒါကလေးကိုဒီဘက်ခေတ်ကနေပြီးတော့ยะหันหลุบาผิดตาเยลุบ่ဟုတ်แฟ่ဟုတ်တော့ล่ะเนาะใช่ป่ะครับชี้ขาก็ဆိုတော့ชี้ขาก็ဆိုတော့လူတွေရဲ့ဆင်းရဲတာလဲပိုးပြီးများတာလို့ဆိုတော့တကယ်သာยะหันမလုံနိုင်ရင်အဲဒီဟာရဖို့ရအတွက်ကဖြစ်မလွယ်ဘူးလို့ပြောကြဆိုပေါ့เนาะใช่ป่ะครับอ๋อခုခေတ်ကြတော့ยะหันမလုံနိုင်ပြင်မယ်လို့လည်းပဲကိုဘာအလုံးလုံးတယ်ဆိုတာအချိန်ပြည့်ကြီးလဲလုံနေရတော့မဟုတ်ဘူးဗျာအချင်းချီတလောက်ကတော့ကိုတဲ့အတိမိတ်ဖေတွေစကားပြောလို့ရတာပဲမဟုတ်လားဗျာဟုတ်ပါတယ်ရတာပဲဘာပြေပါရှိတဲ့လူဥမမဟုတ်ဘူးဂျပန်ပြေပါရှိတဲ့လူလည်းပြောလို့ရတာပဲအမေရိကန်ပြေပါရှိတဲ့လူလည်းပြောလို့ရတာပဲမဟုတ်လားဟုတ်ပါတယ်ဗျာကိုတထိုင်အတွင်းထဲမှာပြောနေတဲ့လောက်နီးနီးပြောလို့ရတယ်နော်ဟုတ်ပါတယ်ဗျာအဲ့လိုဆိုတော့ဒါပါလဲလို့မေးဩခစ်ကနေတိုးတက်လာတာအဲ့တိုးတက်လာတဲ့ဟာကိုအမိရပြီးတကလားဟာတို့ကတယ်လီဖုန်းနေတဲ့ဒုမိတ်ဆွေတွေကိုဖွဲ့ရမယ်ပေါ့နော်အဒုမိတ်ဆွေတွေဆိုတာဒုပိဋကပဲပေါ့တို့တရားတစ်ပါးကိုမသိတဲ့လူနဲ့တော့တို့ကမိတ်ဆွေလုံနေလို့တော့မဟုတ်ဘူးပေါ့နော်ခင်ဗျာတို့တရားတစ်ပါးသိတဲ့လူနဲ့ဆိုရင်တော့ဒုပိဋကတစ်ခုတည်းလို့တို့ကလည်းငါတို့ကနေပြီးတော့ဘာဖြစ်ဖြစ်မိလို့ရတယ်ဟုတ်တယ်မလားနော်ခင်ဗျာအတို့ကလည်းပဲတို့ကနေပြီးတော့အင်္ဂဒုစီမှာဗာမိကူစရာရှိတယ်လို့သူတို့သိရင်လည်းသူတို့ကနေပြီးတော့မိခိုးလို့ရတယ်နော်ကျမလည်းဘာလို့စေဘလောက်နီးနီးနေနေဘလောက်ဝေးဝေးနေနေဟုတ်တယ်မလားနော်အတိုးနဲ့တူကမိခိုးလို့ရတာပဲလို့ဆိုတဲ့ခါကျတော့ဒါဆိုရင်ခင်ဗျားတို့ကလူအစုအမဲ့ဖြစ်သွားမှာပေါ့နော်ဟုတ်ပါတယ်ဗျာအဲ့တော့အစုအမဲ့ဖြစ်ပြီးသွားပြီလို့ဆိုလို့ရှိရင်ဒီအစုအမဲ့ဟာပိဋကကြီးဖြစ်သွားတဲ့အတွက်တကယ်ကိုခင်ဗျားတို့ဒီချမ်းသာနေတာကိုတွေ့ရလိမ့်မယ်ဗျာနော်ကျေးဇူးပါဗျာကျေးဇူးအဲတကယ်ကိုချမ်းသာနေတာတွေ့ရလိမ့်မယ်ဆိုတာဘယ်လိုမှဒုက္ခရောက်တဲ့အနေထားမဟုတ်ပဲပေါ့ဗျာနော်အဲ့လိုဆိုလို့ရှိရင်တော့ခင်ဗျားတို့နဲ့ဆက်ဆံတဲ့သူတွေနဲ့ဆက်ဆံတဲ့ခါမှာပြည်လဲနေတာကိုဘေးရလူတွေကနေမြင်မှာပေါ့နော်ကျေးဇူးပါဗျာအဲဘေးကလူတွေကဒီတရားတော့မသိဘူးမသိပေမဲ့လို့ခင်ဗျားတို့ရဲ့တရားသိလို့သိတာမဟုတ်ဘဲနဲ့ခင်ဗျားတို့ရဲ့လူမှုဆက်ဆံတဲ့ဟာကိုသိပြီးအားကြကြမှာပေါ့နော်မှန်ပါဗျာအေးအားကြရေဟေးသူတို့ကတော့ဘယ်လိုနေလို့များဒီလိုဖြစ်တာပါလိမ့်မယ်ဆိုပြီးတော့ကိုယ်နဲ့တွေ့ဆုံလာပြီလို့ဆိုလို့ရှိရင်ကတော့ဖြစ်ကိုယ်မေးမြန်းမှာပေါ့နော်မှန်ပါဗျာအဲမေးမြန်းလာပြီလို့ဆိုလို့ရှိရင်တော့လူဒီလိုဒီလိုပေါ့ရတယ်ဟဲ့ဒီလိုဒီလိုပေါ့ရတယ်กว่าတယ်ဟောဒီလိုပြောလိုက်လို့ရှိရဲ့သူတို့လည်းပဲဟာဒါလေးရတော့ဖြစ်ကြားတော့မကြားဘူးပဲလို့သူတို့ကပြောပြီးတကလားဟောဒီတရားစပါးလဲလိုက်လာကြပါဗျာနော်တ
မှန်ပါဗျာလိုက်လာကြရင်ခင်ဗျားတို့စီကနေပြီးတော့လူများတွေစီကိုပေါက်ပွားပြီးမသွားနိုင်ပေဘူးလားဗျာအဲ့လိုပွားပြီးသွားပြီးလို့ဆိုလို့ရှိရင်လောကကြီးဟာအေးချမ်းသွားလိမ့်မယ်ဗျာနော်ဘာတနစ်နဲ့အေးချမ်းမှာတော့မဟုတ်ဘူး၁၀နှစ်နဲ့အေးချမ်းမှာတော့မဟုတ်ဘူးနှစ်တရာနဲ့အေးချမ်းမယ်လို့တော့လဲပြောလို့မရဘူးပေါ့လူတွေအလုံးလို့လို့တို့ဆက်ဆံရေးမှာမတရားတာတွေတော့ဖြစ်ရှိကိုမရှိအောင်ကိုနေရမယ်ဘယ်လိုမှကိုလူများတဲ့တို့ရဖြစ်တယ်ဆိုတာမဖြစ်ရဘူးပေါ့ဗျာနော်ကျွန်တော်ဗုဒ္ဓဖရာဆိုတာတွေကိုခင်ဗျားတို့ကြည်ညိုကြတာပဲဗျာနော်သူဘသူနဲ့ရဖြစ်တယ်လို့ကြားဘူးတလဲဗျာကြားပါဘူးခင်ဗျာအဲတော့ခါဖရာလက်ထက်ကရဟန်းတွေဖြစ်တဲ့ရှင်သာရိပုတ္တရာတွေဟုတ်လားရှင်ဘောကလနေဟုတ်တယ်လားနော်အဲရှင်မာကတ္တပတွေရှာနာနာဒီဘုန်းကြီးတွေလည်းရဖြစ်တယ်လို့ကြားဘူးလားဗျာမကြားဘူးခင်ဗျာအေးအဲ့လိုမျိုးလို့ဖြစ်သွားပြီလို့ထင်တော့ဒါရဖျားလက်ထက်ကဆွေတော့အစပဲရှိသေးတယ်နော်အခုခေတ်လောက်ဗျာတကယ်တယ်လီဖုန်းနေနဲ့ဗားနေနဲ့တယ်လီဗီရှင်းနေနဲ့အဲ့လိုဖြစ်သွားပြီလို့ဆိုချင်လူတွေကတော့ဖြစ်တခါအ мян ဆုံးရောက်သွားပါဗျာနော်ကျမဗျာရောက်သွားရဲ့လူတွေတုံးတဲ့တို့ရမဖြစ်တော့ဘူးလို့ဆိုလို့ရှိရဲ့လူမျိုးတစ်မျိုးနဲ့တစ်မျိုးစိတ်ဝမ်းကွဲတာလည်းရှိပါမလားဗျာရှိပါဘူးဗျာတိုင်းပြည်တစ်ပြည်နဲ့တစ်ပြည်ရောပฏิပက္ခဖြစ်တယ်လို့ဆိုတာရှိပါမလားဗျာရှိပါဘူးခင်ဗျာမရှိဘူးဆိုရင်တယောက်နဲ့တယောက်ကလည်းပဲစစ်တိုက်ကြတယ်ဘယ်တိုင်းပြည်နဲ့ဘယ်တိုင်းပြည်နဲ့မအေးချမ်းလို့တခါတည်းတနတ်ကြီးတွေနဲ့တိုက်လေးပြန်ကြီးတွေနဲ့တိုက်တောက်ဆိုးပိတ်ကြရဲ့မခံတိုင်လုံးမကမခံနိုင်လိုက်ရင်အနုယူဘုံနေတယ်လည်းပဲတိုက်လာပါဗျာနော်အဲလူတွေရဲ့လက်ထက်မှာအနုယူကလည်းပဲရှိတဲ့သူတော်တော်များနေပြီဗျာနော်ဟုတ်ပါတယ်တကယ်စိတ်တို့လို့တိုက်လာပြီဆိုသူတိုက်ရငါလည်းတိုက်ရမှာပဲဆိုပြီးတကလား तू ကကိုယ်အမှုယုံနေချာကိုယ်ကလည်းသူတို့အမှုယုံနေချာဆိုတော့လူတွေအားလုံးလို့လို့ကိုလူလောကကြီးရနေပြီးတော့ပျောက်ဆုံးသွားတဲ့အဆင့်အထိဒါဒုက္ခရောက်သွားကြမှာမဟုတ်လားဗျာနော်ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ပြောမစွေတော့အဲ့ဒီအဖြစ်ကြီးစီကိုလှမ်းသွားဖို့ရဟာတူတူလာနေတယ်လို့ဆိုတာသိရတယ်ဗျာရှင်းရှင်းမြင်းနေခေကတိုက်ကြတယ်ဆိုဓာတ်နဲ့လှနဲ့လောက်တိုက်တာဗျာနော်ဟုတ်ပါတယ်ခုခေတိုက်ပြီလို့ဆိုတဲ့အခါကျတော့တဏ္ဍတ်တွေအမြောက်တွေနဲ့တိုက်ပြီမဟုတ်လားဗျာနော်ဟုတ်ပါတယ်ဗျာဒီတဲ့တိုးတက်တဲ့နေရာတွေကြတဲ့အခါကျဒုံးမြန်နေတဲ့ကိုတိုက်နေပြီဗျာနော်ဟုတ်ပါတယ်ဗျာနောက်ဆုံးပဲဒုတိယတကက်ကိုတတိယကဘာစီကြီးဆိုပြီးတော့တကွာလို့သာဆေးဖြစ်ပြီဆိုရင်အနုယုံနေနဲ့တိုက်ကြပါဗျာနော်ဒီမော်လာနေကဲအနုယုံနေတယ်လဲတိုက်ရောကဘာတကွာလို့လူတွေပြောင်းသွားပါဗျာနော်ဟုတ်ပါဗျာလူတွေတွေသေးပါမဟုတ်ဘူးဒိဋ္ဌာနေရောသေးကုန်ပါဗျာနော်ဒိဋ္ဌာနေတွေသေးပါမဟုတ်ဘူးသစ်ပင်တွေပါသေးကုန်ပါဗျာနော်ဟုတ်ပါဗျာအကုန်လုံးပြတ်သွားမယ်ဆိုလိုတာပေါ့ဗျာနော်ကဲအဲ့ဒီအဖြစ်ကြီးစီသွားတာကိုအဲဘယ်သူမှမတားနိုင်ဘူးလို့အခုလောက်လူမျိုးတစ်မျိုးနဲ့တစ်မျိုးစီဖြစ်တာလူမျိုးတစ်နိုင်ငံနဲ့တစ်နိုင်ငံစီဖြစ်တာအဲ့ဒါကလေးတောင်မှဘယ်သူမှမတားနိုင်ဘူးနော်အဲဘေးကဒိုင်လောက်ပေးပါတယ်ဆိုတော့သူကရှုံးတဲ့သူကိုချော့တာပေါ့နော်ကဲမင်းတော့ရှုံးတာလေးနဲ့ပဲရက်လိုက်ပါတော့ဒီတဲ့ရှုံးလို့ရှိရင်မင်းပို့ပြီးတော့သေးကုန်တော့ပဲဘာညာနဲ့အဲ့လိုချော့တော့ချော့တဲ့လူကလည်းချော့တဲ့ခါကျရှုံးတဲ့သူကလည်းအရှုံးခံနိုင်တော့တာပေါ့နော်အဲ့ဒါတဲ့စစ်ကပြီးရတာဗျနော်ဟုတ်ပါတယ်ဗျအဲ့ဒါတဲ့စစ်ကပြီးရတာဆိုတဲ့ခါကျတော့ဘယ်သူတို့ကအမှန်တရားနဲ့ဟဲ့မင်းဘယ်လိုလုပ်လို့လောမယ်မင်းကဘယ်လိုလောမယ်လို့ပြောနိုင်တဲ့အနေအထားရှိရလို့တကဘာလုံးပါဘာပညာရှင်မှတယောက်မှမရှိဘူးဗျနော်ဟုတ်ပါတယ်ဗျမရှိတဲ့အတွက်လည်းမတားနိုင်ကြတာပဲဗျခုနကြုံပြောသလိုပဲတားတာပဲဗျနော်ရှုံးတဲ့လူကိုချော့ပြီးတော့ပဲအဖျောက်မြပေးတာပဲနော်ကဲအဲ့လိုပဲလို့ဆိုတဲ့အခါကျတော့ဒီလိုတားနိုင်တဲ့ပညာမျိုးမရှိဘူးလို့ဆိုလို့ရှိရင်ဒီကဘာကြီးကအနုမြုစီကိုရောက်ဝင်သွားနိုင်ဘူးလားရောက်ဝင်သွားနိုင်ဘူးဗျအဲအနုမြုခေစီကိုရောက်သွားပြီဆိုရင်ဒီကဘာကြီးကပြတ်သွားမှာပေါ့နော်အဲ့တော့အဲ့လိုမျိုးလို့မဖြစ်အောင်ဆိုရင်ကျုပ်တို့ဖျားပွင့်ခဲ့တဲ့တရားဓမ္မဟာအကောင်းဆုံးတားတဲ့စနစ်ပဲဗျနော်ကျေးဇူးပါဗျာအဲ့တော့ခင်ဗျားတို့ကလည်းပဲဟာဒီတရားမတော်ငါတို့လေးတွေမဲ့သုံးနေဖို့မဟုတ်ဘူးဟဟုတ်တော့အဲ့လိုကိုကိုကိုပြန်ဖြေရမှာပေါ့နော်
တို့လိုတားထတဲ့သူတွေတားတိုင်တဲ့အဆင့်ရှိတဲ့သူတွေစုမိဖို့လိုတယ်ဟုတ်တယ်မလားနော်စုမိတာတော့မှလူလေး၄၀ယောက်စုမိဖို့လည်းမဟုတ်ဘူးဟာ190လောက်စုမိဖို့လည်းမဟုတ်ဘူးဟာလူမျိုးတစ်မျိုးလောက်စုမိဖို့လည်းမဟုတ်ဘူးဟာလူတွေအားလုံးကိုတခါတည်းစုမိတဲ့အဖြစ်စီအထိရောက်ဖို့ရတို့လောက်ရမှာပဲလို့ဆိုတာမျိုးပြောရမှာမဟုတ်လားဗျာနော်အဲအဲ့လိုလုံးတာအတွက်ကဘာလို့ရမှာတော့ဆိုရင်တော့အစဆုံးအနေနဲ့ဆိုရင်တော့ဗုဒ္ဓပိဋကကိုဖွဲ့ရမှာပဲဗျာနော်ဗျာဗုဒ္ဓဆိုတာဘာလဲလို့ဆိုလို့ရှိရင်အရိယသစ္စာ၄ပါးကိုဗုဒ္ဓခေါ်တာဗျာနော်မှန်ပါဗျာတို့ဗုဒ္ဓကိုအရိယသစ္စာ၄ပါးကိုမသိရင်တော့သူဗုဒ္ဓမဖြစ်သေးပါဘူးဗျာနော်သူ့ကိုဂေါရမသမဏလို့ပဲပြောရတာဗျာနော်ကောရမမျိုးနွယ်ရဲ့ယဟန်လို့ဒီမှာပြောရတာပေါ့ဗျာနော်မှန်ပါဗျာအဲနောက်ကြပါသူအရိယသစ္စာ၄ချက်လည်းသိသွားရောဗုဒ္ဓလို့သူပြောရတာပေါ့နော်မှန်ပါဗျာအဲ့လိုဆိုတော့အခုအဲ့ဒီအရိယသစ္စာ၄ချက်ရဲ့ဘိဒ္ဒကိုဗုဒ္ဓဘိဒ္ဒလို့သူပြောလိုက်တာပေါ့နော်မှန်ပါဗျာအဲ့တော့ဒီဗုဒ္ဓဘိဒ္ဒကိုတော့ဖြစ်ခင်ဗျားတို့ကတော့အဲဗုဒ္ဓရဲ့ဘိဒ္ဒကိုရောက်စေနိုင်တဲ့အကြောင်းတရားကိုခင်ဗျားတို့ကိုနာကြားခိုင်းလို့ခင်ဗျားတို့ကလည်းနာကြားလို့သိသိတော့လည်းသိနေကြပြီလို့ဆိုတဲ့ခါကျတော့ခင်ဗျားတို့ကစပြီးတော့ဒါဗုဒ္ဓဘိဒ္ဒလောက်ออกมาပေါ့နော်ကျန်ပါဗျာအဲ့တော့အဲ့ဒီဗုဒ္ဓဘိဒ္ဒလုံးနိုင်ဖို့ရတွေ့ဗုဒ္ဓဘိဒ္ဒဖွဲ့စည်းဖို့အဖွဲ့စည်းဖို့ဖွဲ့စည်းဖို့စည်းမျဉ်းပေါ့ဗျာနော်အဲ့ဒီစည်းမျဉ်းစာကိုခလေးကိုဒါยีတော့ပေးလိုက်တယ်ဗျာเนาะပြပါဗျာအဲခင်ဗျားတို့စီတော့မရောက်သေးဘူးလို့တော့ပြောတယ်အဲ့ဒီဗုဒ္ဓဘိဒ္ဒစီမင်းလေးကိုဖတ်နိုင်သမျှဖတ်ပြီးကလာတစ်ခေါက်မသိဘူးဆိုရင်နှစ်ခေါက်သုံးခေါက်ဆယ်ခေါက်အခေါက်20အခေါက်10ပေါ့ဗျာเนาะအဲ့ဒါလို့ဖတ်လိုက်ရင်ခင်ဗျားတို့တိကိုသွားမှာဗျာเนาะပြပါဗျာဟုတ်ပါအဲ့ဒါလို့တိသွားရင်เนาะဒါကျုပ်တို့ရဲ့ပြောဆိုတဲ့ဤသားချက်ကိုခင်ဗျားတို့ကဓာတ်ကိုလဲသွားပြီးတကလားခင်ဗျားတို့ဖြစ်အောင်ကိုတကယ်လုပ်လိမ့်မယ်ဗျာနော်ကျပါဗျာအဲ့လိုဖြစ်အောင်ကိုလုံနိုင်ကြပါစေလို့လဲကျုပ်ကနေပြီးတော့ဒါဆန္ဒပြုဖို့ရအတွက်ဒီတရားတစ်ပါးကိုခင်ဗျားတို့ကိုခင်ဗျားတို့စုပြီးတော့ပေးတဲ့ဟာလေးကိုကျုပ်ကနေစကားပြောလိုက်တာဗျာနော်ကျပါဗျာတကယ်အတိုင်းကတော့ခီကြီးရလည်းမကောင်းနေတဲ့ခါကျတော့တယ်လီဖုန်းကလည်းပဲပြတ်လိုက်ဆက်လိုက်ဒီလိုလုပ်နေရတာမဟုတ်လားဟုတ်ပါဗျာအဲတဲတဲလီခီကောင်းနေတယ်ဆိုတော့မှခင်ဗျားတို့လည်းကျုပ်တို့ကိုလာတွေ့ပါပါပဲဗျာနော်ပြန်ပါပါဗျာလာတွေ့ပါပါဗျာအဲခင်ဗျားတို့တွေမကဘဲနဲ့တခြားသူတွေလည်းအဲတခြားဒေသမှာရှိနေတဲ့သူတွေလည်းကျုပ်တို့ကိုလာတွေ့ကြတယ်လို့ဆိုတော့ဟောကျုပ်တို့လည်းပဲတစုတည်းကိုတစ်ခါတည်းနဲ့ပြောလိုက်ရောမဟုတ်လားဗျာနော်ပြန်ပါဗျာခုတော့ဒီလိုမဟုတ်ဘဲနဲ့ဖြစ်တယ်လို့လေးနဲ့ပြောနေရတာလို့ဆိုတော့ဒီနေ့တယ်လီဖုန်းပြောတာအကူပဲ3-4ခါလောက်တော့ရှိပြီထင်နေဗျပြတ်ပြတ်သွားတာလေပြန်ပါဗျာပြန်ပါဗျာခဲတော့ရှိပါတယ်ဟုတ်တယ်အဲ့တော့ခင်ဗျားတို့ကလည်းပဲအဲခင်ဗျားတို့ကလည်းကြောက်ကနေအားတာပါတယ်အခုလိုမျိုးလို့တနေရာတည်းစုပြီးကြလာအဲလာပေးကြတာဖြစ်တဲ့အတွက်ပေါ့နော်ပြပါဗျာအဲအဲ့လိုပြောလို့အာနာပဲမလို့ကျုပ်လည်းပဲအဲအာနာလို့ဒီတိုင်းတိုင်းရက်နေလို့တော့မဖြစ်ဘူးဟာလို့ဖြစ်တယ်လို့လေးနဲ့တော့ပြောရမှာပဲဆိုတော့ကြိုးစားပြီးကျုပ်ကလည်းပြောလိုက်တာဗျာတော့ပြပါဗျာအဲခင်ဗျားတို့ကလည်းတကယ်ကတော့အာနာပါဖြစ်နေတဲ့ဖွယ်ကြော်ရအဲခင်ဗျားတို့ကလည်းကျုပ်ကိုအာနာမှာပဲကျုပ်ကလည်းခင်ဗျားလို့အာနာမှာပဲခကြီးကပြက်နေလို့မလို့ဆေးရတာဟုတ်ရတော့ဟုတ်ပါတယ်ဗျာအဲအဲ့လိုဆိုတော့အဲ့ဒါကိုအဲ့ဒီစကားပြောတဲ့အခါမှာတော့ဗုဒ္ဓဘိဒ္ဒကိုခင်ဗျားတို့ဖြင့်ဖွဲ့စည်းနိုင်တဲ့အဖြစ်ကိုအဲ့ဒီဖွဲ့စည်းဖို့စီမင်းထဲမှာပါတဲ့ဟာလေးကိုကြည့်ပြီးစကားလားလှုပ်ဆောင်ကြပါလို့ဆိုတာမျိုးကိုခင်ဗျားတို့ကျုပ်ကိုယ်တိုင်တိုက်တွန်းလိုက်တယ်ပေါ့နော်ဆရာပါဗျာကဲဒီတိုက်တွန်းတယ်လို့ဆိုတဲ့ဟာနဲ့ပဲကျွန်တော်စကားအဆုံးသတ်တော့မယ်နော်ပါဗျာအဲကျုပ်ရဲ့တိုက်တွန်းချက်ကိုရတယ်လို့ဆိုတဲ့ခါကျတော့ကျုပ်စီရတရားတစ်ပါးကိုရထားသူပြီးပြီးနားထောင်ရမယ်လို့လည်းကျုပ်ကတော့သဘောပေါက်ပါတယ်ဗျာနော်ပါဗျာနားထောင်ပါပါဗျာအဲဒါကြောင့်ဘုလို့ကျုပ်တို့ကခုလိုမျိုးလို့ခင်ဗျားတို့ကလည်းပဲကျုပ်တို့တရားနာရအောင်စုတယ်ကျုပ်တို့ကလည်းခင်ဗျားတို့တရားကိုခင်ဗျားတို့စီတရားမရောက်ရအောင်ကိုတရားနေပြီးတော့ပ
ြောနေတယ်လို့ဆိုတော့ဒီကြိုးစားပြီးအားထုတ်ကြတဲ့အစုအမတ်တွေရဲ့ယေရှုဖြစ်တယ်ဗုဒ္ဓဘိသက်ကိုဖြစ်အောင်ဖွဲ့ထိုင်ပါစေခင်ဗျားတို့ကိုယ်တိုင်ဗုဒ္ဓဘိသက်ဝင်များဖြစ်တဲ့ကိုယက်တည်နိုင်ပါစေလို့ဆိုတာကိုကျုပ်ကနေဆန္ဒပြုရင်းနဲ့ပဲကျုပ်ပြောဆိုချက်ကိုညှိကုန်းချုပ်မယ်နော်ကျမပါဗျာသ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